我闹着，那我，过来呢，过来。ဆင်းရဲကိုပယ်ဖြောက်တတ်ချမ်းသာကိုဆောင်တတ်သည်ဖြစ်၍ရှ िख ိုးခြင်းမျက်နှာခြင်းပူဇော်ခြင်းအယောအသေးပြုခြင်းငါထိုက်တော်မူကုန်သောဘုရားတရားတန်ခါယရဏမြတ်သုံးပါတို့၏ကုံကိုယုံကြည်မျက်နှာလက်ဆုံမိုး၍ရှ िख ိုးပူဇော်ဘုမြော်မှန်လျော့ကတော်ကြရသောပူဇဝန္တပနာမသက္ကိစ္စကာရဝမင်္ဂလာကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အန္တရပိဒံယမံခတ်သိမ့်ဘဝတိုင်းကိလောငြိမ်းကြကုန်သီသာလင်ဖြစ်၍သမ္မဗရံတရား၄ပါးပြည့်စုံကြကုန်ပြီးလျင်သစ္စာ၄ပါးတရားကိုထွဋ်ထွဋ်ရွယ်သိကြကုန်လျက်လွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်မိမိတို့လိုလားအပ်တောင့်တအပ်သောလောကီစုဘောဓိစုမင်္ဂလာပေါင်းနှင့်တကားမေတ္တရာဘုရားနိဗ္ဗာန်တရားတော်မြတ်ကိုလင်းမြန်ဆောစွာကိုယ်စီကိုယ်ငါအမျက်မှောက်ပြုနိုင်လွယ်ကြသည်ဖြစ်ကြပါစေကုန်သတည်းအလုံးရှိပါသီလဆောက်တရားမှာရှိပါသီလတောင်းတဲ့အဟံပန်းတွေကိုအလုံးညီအောင်ဆိုလိုက်ကြမဟာဝဒာမိတံဝတိထနမောတသဗ္ဗဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗ္ဗဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗ္ဗဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓသာနမောဘုဒ္ဓံ தர ဏံ கி ဆာမိဓမ္မံ தர ဏံ கி ဆာမိသံဃံ தர ဏံ கி ဆာမိဒုတိယံ பி ဘုဒ္ဓံ தர ဏံ கி ဆာမိဒုတိယံ பி ဓမ္မံ தர ဏံ கி ဆာမိဒုတိယံ பி သံဃံ தர ဏံ கி ဆာမိတတိယံပိဗုဒ္ဓံ தர ဏံ கி ဆာမိတတိယံပိဓမ္မံ தர ဏံ கி ဆာမိတတိယံပိသံဃံ தர ဏံ கி ဆာမိတတိယံပိဗုဒ္ဓံ தர ဏံ கி ဆာမိတတိယံပိဓမ္မံ தர ဏံ கி ပါဏာတိပါဒဝေရမဏိသိက္ခာပဒံသမာတိယာမိပါဏာတိပါဒဝေရမဏိသိက္ခာပဒံသမာတိယာမိ
Adina dana viravani thikavarandamadi yami. Adina dana viravani thikavarandamadi yami. Abhyama sariya viravani thikavarandamadi yami. Abhyama sariya viravani thikavarandamadi yami. Mudavada viravani thikavarandamadi yami. Duramiriya misa pamadatana viravani thikavarandamadi yami. Duramiriya misa pamadatana viravani thikavarandamadi yami. Vikala bhojana viravani thikavarandamadi yami. Vikala bhojana viravani thikavarandamadi yami. Nisa. Nisa. Gita. Gita. Vadita. Vadita. Viduka. Dadana, Malaganda, Vilebana, Dharana, Mandana, Vibhudana, Dhana, Viravani, Thikavarandamadi Yami, Osadhyana, Mahadhyana, Viravani, Thikavarandamadi Yami, Idame Bonya, Bori Yanada, Bishya, Hodu, Bande Shambhya, Mephyarvi Rai, Idam Bonya, Ikamudi, Bori Yanada, Tisaleda. Deya mango, Paincha Tinde, Dimye Naindo, Bori Nyan I, Bisiyo, Atau Abandi, Hodu, Pheba Zedadi, Tarawa Nalombyo, Yandura Gambondo, Dome Dindodi, Dharani Nabhya Deya Dhanga Huso Adho Dhumbha Dho Kukwe Yaso Dharana Gaudi Dha Dura Gwa Athinga Dila Inga Shibha Shito Dila Dhamya Gota Dukanga Dawa Miemya Aumju Jago Yue Abha Mahdi Nama Me Malaya Mapa Madanta Dhanda Dari Deya Bhyam Dabha Kisa Niyalong Songkong Dabhyu Kwe Kisa Manamya Gota Mbadi Tha Kozi ko ngā bī, bī sōng jā zē gōng lō. Akū. Ne haun taku, thabhya kebhira, nitti taku du akku. Aranda dhibhira gharvi. Vibhira ye, kiriya dhāsura sri haun ni, nyinyane sri haun amyini, ne haun ma kolom thakai bhira. Nitti ma, kiriya dhā kendo, magendhi dhamma, khaun bhaado, Kiri Dhaku Trincho Taindho Dura Gaung Sik Atin Ne Atin Dekhu Kujayao Ne Dhe Guzo Dhalube Bhava Dhe Dekhu Gule Kujayao Erajao Ne U Ne Kure Kala Pahira Dhirigu Kvapura Dekhdo Ma No Then you are doing the deeper times of our Poyiru, Dikane, Nanakin Sava. Dikane, my son, be the Nishan Teye Ti, Naya Dainai, Nanak, Konanai, Machinai Ti. When you do your hobby of Bucha Jago, Natam Yabido, Sinayane Kunai Ti, did it physically tiny Jago. Nanakin Kalama Leve, Chona Yuma Konai Ti. Objo-pucha-jeku na-ja-bhiro. Kona-yane-sina-yithi. Deshe-yindeswa-thai-nyabu.
ဘာနဲ့ထိုင်မလဲဆိုလို့ရှိရင်တတိနဲ့ထိုင်ကိုယ်တော့စေသုံးပါလို့မှတတိပြတ်ထန်းနေတဲ့အလုတ်ဟာဒါတတိပဋ္ဌာန်တတိဆိုတာဘာလဲဆိုဘဝရဲ့အထိန်တရားကိုယ်တော့စေသုံးပါရဲ့အထိန်တရားအဲ့ဒါကြောင့်အခြေခံချချပြောရင်တော့တရားအထုတ်တယ်ဆိုတာဘဝကိုထိန်းတာထိန်းလို့ရပြီဆိုတော့မှဘဝကိုပြင်သွားတာပြင်သို့ရပြီဆိုတော့မှဘဝကိုတောက်ပြောင်ပေါ်လစ်ပေါ်အမွန်တက်သွားတာအဲ့ဒီအစစ်စစ်လုပ်ငန်းတွေအားလုံးဟာတတိပဋ္ဌာန်ဒီတော့ရှင်ဥစွာမြတ်စွာဘုရား၏တတိပဒံတရားနာကြားကြတော့မင်းလို့ဆိုတော့ဘုန်းကြီးတို့ရှင်ဥစွာမြတ်စွာဘုရားကိုရှိခိုးမယ်ပြိဿကလက်အုပ်ချီးပြီးတော့နားထောင်ကြည့်ထားဘုရားရှိခိုးလက်ယိုးဘုရားရှိခိုးလက်ဟောင်းနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောစိတ်ကိုယ်ရာယနေကိုမူယာနှုတ်မူယာစိတ်အမူယာတို့ဖြင့်မကောင်းမှုမန္တမြတ်တို့ကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါဘိထသောအရဟတော1500ကိရိသာဆိုတဲ့အတွင်းယံမာနတ္တစေစမာနတ္တဒေဝတ္တဆိုတဲ့အပြင်းယံအတွင်းယံပြင်းယံဣရတံကိုကျေးဇံမထာပေသူကိုမလဲကူခြင်းမကောပါဘဲနဲ့ပါရမီဘုံဟုံတကူကုံတော်ဖြင့်ကောင်းစွာအောင်တော်မူနိုင်တော်မူသတ်တော်မူတတ်ပါဘေထသောအရဟတောပဋိစ္စသမုပ္ပသန္တရာစေယဟိအကံအကုတ္တကိုချိုးဖြဲ့ခုတ်ထွင်းသုတ်သင်ရှင်းလင်းတော်မူတတ်ပါဘေထသောအရဟတောလူနာပြမသတ္တဝါပေါင်းတို့၏ရှိခိုးရာပူဇော်ရာကုကွယ်ရာဖြစ်တော်မူပါဘေထသောအရဟတောပြမနာလူသုံးမှုသူတို့၏ပူဇော်သူကိုခံယူတော်မူတတ်ပါဘေထသောသမ္မာသမ္ဗုဒ္ဓတ္တသိစရာရှိသည်မြတ်တရားအုပ်သုံးလုံးစုံကိုကောင်းစဉ်သိမြင်တော်မူတတ်ပါဘေထသောသမ္မာသမ္ဗုဒ္ဓတ္တဒုက္ခသမုဒယနိရောဓနိမေကမြည်သာလေးသစ္စာကိုဥစွာပိုင်မဲသိမြင်နိုင်၍သုံးဆိုင်ဘူခြင်းများဝိနေကိုမသွေကုတုသိစေတော်မူတတ်ပါဘေထသောသမ္မာသမ္ဗုဒ္ဓတ္တသင်္ကာရဝိကာရလက္ခဏာနိဗ္ဗာန်ပညာဟုဆိုသောညေယငါးဓာန်တရားမှန်ကိုဆရာမစွမိမိလိုလိုကိုယ်တိုင်မဖုံးမပြမှန်ကန်စွာထုတ်ထည့်ရဲ့သိမြင်တော်မူတတ်ပါဘေထသောဘဂဝတ္တောကာမယူပအယူပဘဝ၃ပါးဝေဒတာနဲ့ပြည့်သောခြင်းလေးစေတတ်တဲ့ကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာတိဟုသောတဏ္ဍသုံးတံကိုလည်းထွေးအပ်စွန့်ပေးတော်မူတတ်ပါဘေထသောဘဂဝါတောဣတိယဓမ္မယတ္တသီရိကာမပယတ္တအမိဘုံတော်၆လနှင့်ပြည့်စုံတော်မူတတ်ပါဘေထသောတတ္တတာတိတတ္တလာဘအလာဘသတိရှိတံလောကတံတို့ကြောင့်ပေါ့ပြန်တော်လို့ခြင်းမရှိပေကတိဒီငြိမ်သောတာတိကုန်နှင့်ပြည့်စုံတော်မူသောသူဘုံတော်၆ပါးသခင်သာပင်ကြောင့်ဘုရားရှင်ကိုတော်မြတ်အားမေယမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောဒုတို့များစွာငါခန္ဓာကိုသူငါသမုတ်ကျွန်ုပ်တို့ဤနမောကိုနှုတ်နှလုံးသုံးပါပြောင်းပြော့မံကိုလျော့၍ကတော့မြတ်တို့လက်ဆုံးမောကရှိခိုးရခြင်းသည်နမောကာယဝစီမနောချိလျက်ဣသိညုလျော့လက်ဆုံးမော၍ရှိခိုးရခြင်းသည်အတုဘဝတုကောင်းစွာမသွေဖြစ်ပါစေသတည်။ဥချ။ဘုရားရှင်တော်ရဲ့
ဓမ္မကိုသင်ကြကျင့်ကြတယ်ပုဂ္ဂိုလ်ရာဒီဗုဒ္ဓဓမ္မကိုသင်ပေးတယ်ဗုဒ္ဓဆိုတဲ့ဒီဆရာဓမ္မရှိဥစွာအလုံးရှိခိုးကြတယ်အဲ့တော့ဗုဒ္ဓရှင်တို့ကိုရှိခိုးပြီးပြီဆိုတာလည်းပြန်နေတဲ့ဘုန်းကြီးတို့ကျန်နေတဲ့အချိန်လေးခဏကြီးနဲ့မိနစ်20တို့ရောက်ပြီဆိုတော့ကျန်နေတဲ့အချိန်ကဘုန်းကြီးတို့မိနစ်40ရှိတယ်ကျန်နေတဲ့အချိန်လေးမှာဘုန်းကြီးတို့မပြောမလဲဆိုလို့ရှိရင်တကူဆိုတဲ့ဒီဥစ္စာဗမာတို့ရဲ့ရှင်ယောဝါရအရာထန်းခူးဒါမင်းကထန်းသီးတွေခူးပြီးတော့ထင်းရဲ့ချက်တယ်လားထန်းသီးခူးတယ်လားထန်းခူးလားဗမာကြီးလက်စကလုံးလေးနဲ့ဘုန်းကြီးကတကူးကိုဒီလိုအဓိပ္ပာယ်ဖွင့်ပါတာကူးအတာကူးလို့တာကူးဟာဒီတကူးလို့လည်းပဲဒီလိုလည်းပဲကြံစီတွေးတော့တဲ့ပညာရှိများရှိပါသို့တော့ဗမာတလိဗမာထုံးစံဘုန်းကြီးတို့ကတော့တော်သားတွေဆိုတော့ထန်းခူးတာပဲကြိုက်တပေါင်းနဲ့တကူးမှာဘုန်းကြီးတို့ကျောင်းသားဘုရားတဲကုံတိုက်ရောက်ဥပုံနဲ့အဖိတ်လက်ရက်ကျောင်းတိုက်လုံးတပြည့်စီလဲတော့ရေတော့ရေခါရေဝရရေဖြစ်ဆရာသမားရဲ့ကုရီတွေပါတွေရေးဆေးငန်းတွေပါတွေလျှော်ဖို့ပြီးတမနဲ့ထန်းတပင်တပင်တက်ပြီးတော့ထန်းသီးခုခုစားကြအဲ့ဒါကြောင့်ကိုယ့်ရဲ့ဒါ practical experience ပေါ့လက်တွေ့ရတဲ့အတွေ့အကြုံလေးအရာထန်းပဲခုပါတယ်အဲ့ဒီကနေထန်းခုတကူဖြစ်တာဝဏ္ဏပါကုံမေယတာဘုဒ္ဓတကေဂိမာနမသေပရမသဘိဂိမေတထုပမံဓမ္မဝရံအတေတယိနိဗ္ဗာနဂမိပရမံဟိတာယဣဒံမိဗုဒ္ဓေယရဏပဏိတံဣတိနာသစ္စီနာသုဝတိဟောတုဂိမာနံနွေလတုတေပရမသဘိဂိမေရှေဥက္ကသနွေလဖြစ်ပေသောမသေတကူလာအခါနိုင်ဖို့သည်တကေပွင့်သောဖူသောသီသောပွင့်တာဖူတာသီတာတဲ့ခေပြန်းအစုံအစုံရှိတဲ့ဝဏ္ဏပါကုံမီတောအုပ်ကြီးတကူလုံးဝသီရိကောရတာကျက်သည်ရှိလို့တင့်တဲ့နေလေပြီတကယ်သောတထုပမံသရာနဲ့နှစ်ချက်ဆုံးစွာထူတော်အောင်နဲ့တူတဲ့ပုံပမာရှိသောတထုပမံသုတ်တံဝီနိဗိဓမာဆုံးစွာထူတော်အောင်နဲ့တူတဲ့ပုံပမာရှိသောတထုပမံသီလသမารီပညာဆုံးစွာထူတော်အောင်နဲ့တူတဲ့ပုံပမာရှိသောတထုပမံဒါနသီလသမထဝိပဿနာအမှုတွေစုံစွမ်းထို့တောင်းနေတူးတဲ့ဘုံပမာရှိသောနိဗ္ဗာန်ဂမိနိဗ္ဗာန်သို့ရောက်ချောင်းအကျင့်ကောင်းဖြစ်တဲ့ဓမ္မဝါရံသုံးဘုံပိဋကတရားတော်မြတ်ကိုပရမန်ဟိတာယအမြဆုံးကျူးစီးပွားဆိုတဲ့နိဗ္ဗာန်အလုံးဟာသာလျင်တဏ္ဍကတော်ရှိပြသူကသောကောင်းကောင်းကြီးကြွလာတော်မူတဲ့ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်သည်အဘိဓေယီကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်ဣဒံမိဘုဒ္ဓေယရဏပဏိတံဣတိနာသစ္စေနာသုဝတိဟောတုဘုဒ္ဓဗာမြတ်စွာဘုရားရှင်ကိုရောမြတ်ဤအယံပဏိတပဏိတဘာဝဤမွန်မြတ်သည့်ဖြစ်သည်ကားဗုဒ္ဓဘာမြတ်စွာဘုရားရှင်ကိုရောမြတ်ဤဣရံမိယရဏအယံပိယရဏဘာဝဤယရဏဤအဖြစ်နိသက်ဘွယ်ဂုဏပေါင်းသည်လိပဏိတံထူးမြတ်ပါပဲဤဗုဒ္ဓဘာမြတ်စွာဘုရားရှင်ကိုရောမြတ်ဤဣရံယရဏဘာဝဤယရဏဤအဖြစ်သည်ကားပဏိတံထူးမြတ်ပါပဲဤ
ဣတိနသစ္စနဤသို့နှုတ်သာပေါ်ထုတ်ပြန်ပြီးဟောမှန်စွာဆိုရတဲ့ဤသစ္စာစကားကြောင့်သဝတိဟောတုတတဝတတွေချမ်းသာကြပါစေတည်းဘုရေဗုဒ္ဓသာဘုရားရှင်ကိုရောမြတ်ဤရံမိယရဏံဤယရဏံဤအဖြစ်နိသက်ပွဲဂௌယီသီလိပဏိတံထုကေမွန်မြတ်လှပါပေ၏ဣတိနာသစ္စနာဤသို့သောသစ္စာစကားကြောင့်သဝတိဟောတုတတဝရတွေချမ်းသာကြပါစေတည်းဘုရားသာမြတ်စွာဘုရားရှင်ကိုရောမြတ်ဤရံမိယရဏံဤယရဏဤအဖြစ်နိသက်ဘွယ်ဆုံးဂုံရေပေါင်းတိလိပဏိတံထုကဲမွန်များ၍နေပါပေ၏ဣတိနာသစ္စေနာဤသစ္စာစကားကြောင့်သူဝတိဟောတုတတဝရတွေချမ်းသာကြပါစေတည်းသစ္စာဗျာကိုရောမြတ်ကိုရိုက်ဝေသာလီမှာမိန့်ကြားတော်မူတဲ့ဟောကြားတော်မူတဲ့ယတနာသုတ်တော်ကဗုဒ္ဓယရဏဂௌယီ။ဘာပြောသလဲလို့ဆိုတော့ခုလိုຫນွေဥကာလတောအုပ်ကြီးတွေကိုကြည့်လိုက်မယ်ဆိုရင်တောသစ်ပင်တို့ရဲ့ဂိုင်းပြားခက်ပြားတွေအပွင့်မျိုးစုံတို့ပွင့်နေကြပြီ။မပွင့်သေးရင်လည်းအဖူးမျိုးစုံတို့ဖူးနေကြအသီးမျိုးစုံတို့ပြီးကြတယ်အသီးကင်းလေးတွေနဲ့အသီးချင်းတွေနဲ့အဲ့တော့တောအုပ်ကိုကြည့်လိုက်လို့ရှိအပွင့်တွေအဖူးတွေအသီးတွေနုနေတဲ့အခက်အရွက်တွေနဲ့အလွန်ချက်တည်ရှိအပွင့်တွေကမျိုးစုံတယ်ကံကော်တွေပွင့်မလားရင်ကတ်တွေပွင့်မလားပုံညက်တရဖီတွေပွင့်မလားအဲ့လိုပွင့်မျိုးစုံအသီးမျိုးစုံအရွက်မျိုးစုံတို့ဖြင့်တောအုပ်ဟာကျက်သည်ရှိသလိုပဲဘုရားရှင်တော်ကသူသာသနာမှာသူတီထောင်ခဲ့တဲ့ဤသာသနာဟာလည်းပဲအဲ့ဒီတောအုပ်ကြီးလိုပဲသိကျက်သည်ရှိတယ်ဒါနနဲ့တော်တဲ့လူများဒါနနဲ့ဆုံးမတယ်သီလနဲ့တော်တဲ့ပုဂ္ဂိုလ်တွေသီလနဲ့ဆုံးမသမထနဲ့တော်တဲ့ပုဂ္ဂိုလ်တွေသမထနဲ့ဆုံးမဝိပဿနာနဲ့တော်တဲ့ပုဂ္ဂိုလ်တွေဝိပဿနာနဲ့ဆုံးမသူတော်ရတန်ရတန်ရလေးတွေသိလျော်ရဇရိုက်အကြိုက်ဝါသနာကြည်ကြည်ပြီးတော့ဆုံးမသွားတာဒါနလည်းပဲအမျိုးအစားမြုံများစွာရှိတယ်သီလလည်းပဲအမျိုးအစားများစွာရှိတယ်သမဏဆို40တောင်ရှိတာအဲ့တော့ဝိပဿနာလည်းပဲနီးပေါင်းများစွာရှိတယ်တတိပဒံတုတ်ကတော့4နီးပဲရှိအဲ့တော့အဲ့လိုဒါနသီလသမဏဝိပဿနာသုံးဖို့သီလသမာဓိပညာနီးမျိုးစုံတဲ့ဤသာသနာဟာယခုလိုနှစ်ဦးကာလအသိအသီးအပွင့်အရွက်မျိုးစုံတို့ဖြင့်တင့်တယ်တဲ့တောအုပ်လိုပဲထိုတောအုပ်ကြီးနဲ့တူတဲ့သာသနာကိုဗုဒ္ဓရှင်တော်သည်တည်ထောင်ခဲ့တယ်ဗုဒ္ဓရှင်တော်ဟောကြားတော်မူတဲ့ဒီဓမ္မရွေချက်တစ်ခုတည်းပဲပါရမန်ဟိတာယအမြဆုံးကျူးစီဝါဆိုတဲ့နိဗ္ဗာန်ကိုရည်ညွှန်း၍သာလျင်နောက်ဆုံးပန်းနိုင်ကားတော့နိဗ္ဗာန်ပါဒါနသာသနာကနေစတဲ့လူတွေသီလရောက်မယ်သီလသာသနာကနေတက်လာရင်သမထအဲဒီကနေတက်ရင်ဝိပဿနာစင်စင်ရောက်နောက်ဆုံးပန်းနိုင်ကားတော့ဘယ်ဝင်သွားမလဲဆိုနိဗ္ဗာန်ဝင်သွားကြအဲ့ဒါကိုပရမန်ဟိတပရမဟိတအမျက်ဆုံးအကျိုးစီးပွားအမျက်ဆုံးကျိုးစီးပွားဆိုတဲ့နိဗ္ဗာန်ကိုသာရည်ရွယ်၍တောအုပ်နဲ့တူတဲ့ဤသာသနာကိုမြတ်စွာဘုရားတည်ထောင်တော်မူခဲ့တယ်။တောအုပ်နဲ့တူတဲ့ဤဓမ္မမြတ်စွာဘုရားဟောကြားခဲ့။အဲ့ဒါမှန်သောစကားဣဒံဘိဗုဒ္ဓေယတနံပဏိတံအဲ့ဒါမှန်သောစကားဒီမနောစကားကိုဆိုရခြင်းကြောင့်တတ္တလောကကြီးတစ်ခုလုံးချမ်းသာပါစေ။သစ္စာဆို၍ဘုန်းကြီးတို့ဒါမေတ္တာပို့ပါလေ။ဘုရားရဲ့ဂုံကျေးဇူးတွေကိုရှေးဥစွာနှလုံးသွင်းပြီးတော့
သစ္စာဆို၍မေတ္တာပို့ပါကဘာတဝန်းလုံးရှိကြတဲ့သတ္တဝါအားလုံးဤမြတ်ဗုဒ္ဓရဲ့ဂုဏ်ကြီးကိုအာရုံပြုပြီးဆိုရတဲ့ဤသစ္စာဤမေတ္တာကြောင့်ကဘာသူကဘာသာအားလုံးဘုရားကင်း၍နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။ပြည်တော်စုမြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းပဲဘေးရန်အန္တရာယ်အားလုံးကင်းပြတ်ချုပ်ငြိမ်းရုပ်သိမ်းပြီးတော့နှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ဒါကရှိဥစွာနှစ်ဦးဆူတောင်းဖြစ်ပါအဲ့တော့မြတ်စွာဘုရားအရှိခိုးပြီးတော့နှစ်ဦးဆူတောင်းမေတ္တာကိုဘုန်းကြီးတို့ပို့သပြီးတဲ့အခါဘုန်းကြီးတို့ရဲ့သတိပဋ္ဌာန်ဟောပြောပွဲကိုစပါကာလောကတ္တိဘူတာနိသဗ္ဗာနေဝသဟတနာယောသကာလကသောဘုဒ္ဓသဗ္ဗုဒ္ဓပစနိပစီမူလပရိယာယသုတ်မူလပရိယာယသတ်ဘာပြောသလဲဆိုတော့ကာလကိုလည်းစားတယ်ကာလသည်တတ္တဝါတွေကိုလည်းစားတယ်ပရိသတ်ကြီးဘယ်နှမျိုးစားကာလကကာလကိုစားတယ်ကာလကသတ္တဝါတွေကိုစားတယ်ကာလကကာလကိုစားလိုက်တယ်ကာလဆိုတဲ့ဒီပုဂ္ဂိုလ်လည်းပဲအဓိပ္ပာယ်အများကြီးထွက်ဒီနေရာမှာအချိန်ခါကိုပဲယူရကာလပုတ်ရဲ့အဓိပ္ပာယ်ကိုဤနေရာမှာအချိန်ခါပဲယူတခြားအဓိပ္ပာယ်တွေကတော့ကာလဆိုတဲ့ဘလူးတို့ကာလီဆိုတဲ့ဘလူးမတို့ဓာမျိုးတွေရှိကာလကသံမဲတဲ့လူမျိုးတို့ဓာတွေလည်းရเออตริบรังก็တော့โทรศัพท์ปิดถ่าတော့ติดก่อนเนาะโทรศัพท์มาဖြတ်နိုင်ရင်တော့ဒီထက်လာမထိုင်ဘူးအပြင်သွားပြောနေတော့ก่อนกาลลุเมเอกาลဆိုတာลุเมအဲ့ဒါลุเมတယောက်ကလူမဲတရားကိုစားသွားတယ်လို့ဒီလိုအဓိပ္ပာယ်မယူပါကာလဆိုတာအချိန်အခါလို့ဒီကနေ့ဒီနေရာမှာယူပါလေအချိန်အခါသည်အချိန်အခါကိုပဲစားသွားကိုကုံတော့မှာနော်ဘယ်နှခုနဲ့သာသောရ94 48 1384ကိုကပြောမယ်ပြောထားတယ်နောက်ပြန်ရမလားလို့ပြန်ကြည့်တာမရဘူးလားအဲ့ဒါတော့ကြည့်အောင်နော်အကုန်လုံးသွားနေကြရေးစီးတဲ့တိုင်1384မှ95တို့ခုကူးမယ်84ဆိုတဲ့ဒီတနစ်ဒီဥသောချိန်ကကာလဘုကုတ်သွားပြီကာလကကာလကိုစားဒီကနေ့တကူလာဇန်နှစ်ရက်မိုင်းလာတရက်ဆိုတာကုတ်သွားပြီကာလကကာလကိုစားအဲ့တော့ကာလကကာလကိုစားလို့အချိန်ကအချိန်ကိုစားလို့အချိန်တွေကုန်ကုန်သွားသလိုကာလကဒီလူသားတွေကိုစားလို့ဘာတွေကုန်နေပြီလဲဆိုရင်ဘုန်းကြီးကစပြောခေါင်းမှာမဲနေတဲ့အယောင်လေးတွေကုန်သွားပြီကိုဘာဖြစ်အဲ့ဒါကာလကစားရင်တအမဲရောက်မရှိတော့ဇပင်ရဲ့အနဲ့ရောက်မရှိတော့ကာလကစားလိုက်တာသာသီမဲ့လေးလိုဝင်းနေတဲ့မျက်နှာဘူးသီးနေလန်းတယ်လို့ဖြည်းဖြည်းဖြစ်လာနော်အဲ့ဒါကြောင့်ကာလကလူကိုစားဆိုနုပြိုတဲ့ရုပ်အဆင်းတွေကအကုန်လုံးတရွေ့ရွေ့တရွေ့ဘာဖြစ်ကုံဆုံးကုံဆုံးသွားအဲ့ဒီကုံဆုံးသွားနေတဲ့နုပြိုတဲ့ရုပ်အဆင်းတွေနောက်ပြန်ဖို့ရဘုန်းကြီးတို့ဘယ်သူမှမတတ်
အနန္တတကူရှင်များလည်းပဲမတတ်နိုင်ရအောင်အဲ့တော့အလုံးမလုပ်ကြမလဲဆိုလို့ရှိရင်ကာလကကာလကိုစားလို့အချိန်ကအချိန်ကိုစားလို့အချိန်ဒီကုန်နေဆိုရင်အချိန်ကလူတွေကိုစားခံရလို့နှုတ်ပြတဲ့ရုပ်အစင်းတွေကကုန်ပါပြီဆွေးမြေးတဲ့ရုပ်အစင်းတွေကအလုံးရနေကြဆွေးမြေးတဲ့ရုပ်အစင်းဟာမကြခင်မှာမြေမြုပ်ရမလားနော်မီးရှို့ရမလားကလာတခုရဲ့အဆုံးသားဟာအဲ့ဒါနေပေါင်းတရာတွင်းမှာကုန်လို့အဲ့ဒီမြေမြုပ်မလားမီးဖုတ်မလားဒီနှစ်ခုတစ်ခုကူတော့အလုံးသိကြအဲ့တော့ကိုဘာလို့ပါမလဲဆိုအဲ့ဒီကလာကိုပြန်ပြီးတော့အနိုင်စားကလာကိုနိုင်အောင်ပြန်စားကလာကိုနိုင်အောင်ပြန်စားဆို24နာရီရှိတဲ့တရက်ဘုန်းကြီးတို့ကအစွမ်းကုန်အမြင့်ဆုံးမက်ဆီမမ်ပြောရင်24နာရီအလုတ်လုတ်ပလိုက်ဒါဆိုရင်ကလာကိုနိုင်အဲ့ဒါလို့မလုံနိုင်တော့မှတဝက်လောက်12နာရီလောက်လုံနိုင်ရင်ကိုပဲကလာကကိုသိမနိုင်ကိုကသူ့ဝင်နိုင်တဲ့အနေထားရှိအဲ့တော့ဆိုရင်ငါကကာလကိုအနိုင်စားဖို့ဆိုလို့ရှိအမျိုးအလုတ်များများလုပ်ကြအလုတ်ရမယ်အလုတ်များများလုပ်ပါဘုန်းကြီးတို့ရဲ့ကြွေးကြော်နေကြကြွေးကြော်တန်လေးတစ်ခုမမိမယ်ငါပါယူသွားမယ်ငါပါထားခဲ့မယ်ကိုယူသွားစရာလေးနဲ့အထုပ်ထည်လေးရအောင်မတ်တိုင်မတ်တိုင်ကောင်းကောင်းတိုင်းပြည်နဲ့သာသနာမှာလည်းထားပစ်ခဲ့နိုင်24နာရီမှာအနည်းဆုံးဘုန်းကြီးတိုက်တွန်းနေတာကတော့12နာရီလောက်တော့လုပ်ပါဒါပေမဲ့တက္ကသိုလ်ကသတ်မှတ်တာကတော့7နာရီပဲလုပ်ခိုင်း7နာရီပဲလုပ်ခိုင်းတော့ဟိုဘက်မှာ16နာရီလောက်ကဘာဖြစ်လဲအစားခံရအဲ့လိုဖြစ်ရသဗျာကိုရောမြတ်24နာရီဆိုတဲ့တပတ်လေ24နိုင်တပတ်လေတရက်နော်တညကို3ပုံပုံလိုက်နေပိုင်းမချင်းဆက်တညကို3ပုံပုံလိုက်တပုံပဲချင်းဆက်အဲ့ဒီတပုံမှလည်းပဲတညသုံးပုံပုံဆိုတော့6နိုင်ရရင်နေ10နိုင်လောက်အထိတပုံဖြစ်10နိုင်လောက်ကနေနေသကောင်2နိုင်လောက်အထိတပုံဖြစ်သကောင်2နိုင်လောက်ကနေမနေ6နိုင်လောက်အထိတပုံဖြစ်ညဦးရန်ဆိုတဲ့ဆယ်နာရီတိဘုရားအလုံးလုံးဆယ်နာရီလောက်ကနေသကောင်းနှစ်ချက်လောက်အထိပါလို့လို့နတ်တီတရားဟောသကောင်းနှစ်ချက်လောက်ကြတော့အိတ်ခန်းဝယ်အဲ့နှစ်ချက်ကစမိုးလေး6နာရီတိအိတ်သလားလို့မေးအဲ့ဒီကျန်းနေတဲ့တညရဲ့3ပုံပုံတပုံကလေး3ပုံပုံပြီးတော့မှတပုံကလေးပဲအိတ်နှစ်နာရီကနေ6နာရီတိဆိုလို့ရှိနော်အဲ့ဒီမှာလည်းပဲနိုင်ဘောမလို့ရ၄နိုင်လောက်ရအဲ့၄နိုင်ကို3ပုံပုံလိုက်ပြီးတော့မှရှေးပိုင်းတပုံကိုအညာညာဖြည့်ပြီးတော့အလဲပိုင်းတပုံလေးအိတ်တယ်ဆိုတော့တနင်္ဂနွေခွဲလောက်အိတ်နောက်ကျန်းနေတဲ့နောက်ဆုံးတနင်္ဂနွေခွဲလောက်ထားကိုလည်းသုံးတယ်ဈဉ္ညာရှောင်းအညာညာဖြည့်ပြီးတော့သတ္တဝါလောကကြီးကြီးပြီးတော့ကရုဏာသမာပတ်နဲ့သတ္တဝါလောကကြီးဆောင်းလျှောက်တော်မူဖို့ကြည်တော်မူတယ်တနည်းဆိုရင်တော့ဘုန်းကြီးတို့ကကရုဏာပို့တော်မူတယ်လို့ဒီလိုလေးသဘောကျကရုဏာဆိုတာကဒုက္ခရောက်ကြတယ်ဒီသတ္တဝါတွေကငါဘယ်လိုဆောင်းရှောက်မလဲအဲ့တော့မြတ်စွာဘုရားကိုတော်မြတ်ကတညလုံးလုံးမှမှတနာယီခွဲလောက်ပဲကျိစက်တယ်ဆိုတော့ကာလကိုဘလောက်နိုင်အောင်စားပလိုက်တယ်လဲဆိုတော့အဲ့ဒါလေးကြည့်ဖို့ပါအဲ့တော့ဒီကနေ့အားလုံးဘုန်းကြီးတို့ပရိသတ်တွေအဲ့တော့ညနာကကာလကိုအနိုင်စားပါကာလကိုအချိန်ကိုနိုင်အောင်စားနိုင်မှဘာဖြစ်ဘဝငြိမ်းချမ်းရေးဘဝငြိမ်းချမ်းရေးဆိုတာပါဠိလိုပြောရင်တန်တိဘဝလွတ်မြောက်ရေးလွတ်မြောက်ရေးဆိုတဲ့ကိစ္စဟာပိဋကမှာရှိတယ်ဝိမုတ်တိစကားနှလုံးတန်တိနဲ့ဝိမုတ်တိနော်ငြိမ်းချမ်းရေးနဲ့လွတ်မြောက်ရေးဆိုတော့အရာထဲရောက်ပြီးတော့အဲ့ဒါလူစကားအရာစကားနိုင်ငံရေးစကားလို့ထင်မိလိမ့်မထင်တဲ့ဗုဒ္ဓစကားတန်တိနဲ့ဝ
ဝိမု ക്തി ဘာနဲ့ပါငြိမ်းချမ်းခြင်းကိလေသာတို့ရဲ့တောင်းကြမ်းမှုကိလေသာတို့ရဲ့ပူလောင်မှုတွေအလုံးငြိမ်းသွားဖို့နောက်တစ်ခုကကိလေသာအနှောင်ဖွဲ့ကနေပြီးတော့လွတ်မြောက်ဖို့အဲ့ဒီရွေကျက်နှစ်ပါးရှည်ရန်ထားပြီးတော့အလုံးလွတ်လွတ်ကြအဲ့ဒါကြောင့်သတိပဋ္ဌာန်ဆိုတာဘာလုပ်သလဲလို့မေးလို့ရှိနော်တန်တိနဲ့ဝိမု ക്തി ကိုရှာဖွေတဲ့ဤစနစ်ဟာသတိပဋ္ဌာန်သတိပဋ္ဌာန်ရဲ့ definition ကိုအားလုံးမှတ်ရမယ်။ဘာနဲ့ဘာကိုရှာလဲ။တန်တိနဲ့ဝိမု ക്തി ကိုရှာဖွေတဲ့ဤစနစ်ဟာသတိပဋ္ဌာန်။ဟိုးပဲတိုင်းပြည်တွေမှာဘုန်းကြီးတို့ဒီစကားလုံးကိုခံမြန်းမြန်းပြောသူတို့တွေညာကန်တော့90လောက်လက်ခံတယ်သတိပဋ္ဌာန် the insight meditation the technique of insight meditation is a way how to search for peace and liberation.နောက်ကအပိုလေးထည့်လိုက်တကယ်တော့မပူ within ourselves ငါတို့ရဲ့ခန္ဓာထဲမှာငြိမ်းချမ်းခြင်းနဲ့လွတ်မြောက်ခြင်းကိုရှာဖွေတဲ့ဤစနစ်ဟာသတိပဋ္ဌာန်တရားခေါ်ပါလေအဲ့ဒါသတိပဋ္ဌာန်ရဲ့အ내အဓိပ္ပာယ် definition ကိုဒီကနေ့ဒီလောက်မှတ်မယ်သတိပဋ္ဌာန်ဆိုတာဘာမှလို့ပြောလိုက်ကြမိမိခန္ဓာ၌ငြိမ်းချမ်းခြင်းနဲ့လွတ်မြောက်ခြင်းကိုရှာဖွေတဲ့ခြင်းစဉ်အဲ့ဒီခြင်းစဉ်ကို24နာရီရှိတယ်တနေ့ဆော့ဆော့ပေါ်ပေါ်ပြောရင်3ပုံ2ပုံလောက်7နာရီလောက်ပေါ့ဓမင်းစားဖို့လွတ်လွတ်လေး7နာရီလောက်လောက်တာကိုအဲ့ဒါတန်တီးနဲ့ငြိမ်းချမ်းရေးအတွက်လည်းပဲအနည်းဆုံး7နာရီလောက်လောက်ချစမ်းပါအရင်ကနေတက်နိုင်ရင်16နာရီလောက်တိုးပြီးတော့လှုပ်ဆမ်းပါလူသားတွေအနေနဲ့တနေ့4နာရီလောက်အေးရရင်ရှားမရေးအတွက်လုံလောက်တယ်ဆိုရင်နာရီ20လောက်လှုပ်လိုက်ဆမ်းပါကျိုးလည်းပြောတယ်ဗောလေ9နာရီလောက်အေးရမှရှားမရေးအတွက်လုံလောက်တယ်အဲ့ဒါဆိုရင်လည်း19နာရီလောက်လှုပ်ပေါ့တော်ရစကန်းနေတောကြောင်းနေမှာသရေသုံးနဲ့တောရကြောင်းဆိုလိုကြီးတွေရလှုပ်ထုံလုံးကြီးကိုသွားကြည့်တ냐3နာရီလောက်လေးကြီးဆက်ပြီးတော့အဲ့လိုလှုပ်တာဝေယဝိဆာတွေပလိဘောဓာတွေများမှာဆိုးလွန်းလို့သူတို့ရဲ့တောကြောင်းတွေတောကြောင်းနေမှာမိဖို့မထားရစားပွဲတောက်ပွဲသိုးလောင်နဲ့ပါလေကိုယ်တော်မဟုတ်ဘူးဟာကိုယ်တော်ဆိုသိချက်ဘုကောတော်တယ်မပါလားကျောင်းအိမ်ဟုတ်လားခေါ်ကြအဲ့ဒါမထားရစံအိုးမထားရစီပလင်းမထားရနော်တပည့်ရဲ့တော့စကန်ဘုန်းကြီးတို့ရောက်သွားတော့မိဖို့ဘယ်မှရှာမရကဲဆရာကြီးပြင်ထုံတိုင်းဒုဆက်ချက်မိဖို့လာမဖို့လေအာရှင်ပြတော့ရင်းနှီးလေးတော့ပေါက်ပါအေးအိမ်ကကြိုးလာအဲ့ဒါဘုရားတော်ပြိလိုက်အဲ့ဓာဒီနဲ့အဲ့ဓာဒီနဲ့အချိန်ကုန်ပြီးတော့ဘဝရဲ့အနှစ်သာရကိုမရလိုက်ဖဲနဲ့ဘဝရဲ့အကာအခောက်နဲ့အဆုံးသတ်တဲ့လူတွေဟာများပြီဘဝရဲ့အနှစ်သာရကိုရပ်ပြီးတော့မှဘဝတစ်ခုကိုဆုံးသတ်စေချင်ပါတယ်အနှစ်သာရကင်းမဲ့တဲ့အရာဝတ္ထုတွေနဲ့ဘဝကိုအချိန်မကုန်ပါစေနဲ့ယောဇဝသတတံဇီဝီအပတံဓမ္မမုဒ္ဓမံဧကဟံဇီဝိတံသေယောပတ္တတောဓမ္မမုဒ္ဓမံအခြင်းသူသည်မွန်မြတ်စွာသောဓမ္မကိုမမြင်ဘဲနေပောင်းတရားကာလကြာဝံသက်ရှိ၏ထိုသူရဲ့ဓမ္မကိုမမြင်သောထိုပုဂ္ဂိုလ်ရဲ့နှစ်တရားသက်ရှင်ခြင်းသည်အချင်းဤပဲဘဝကိုအခြေအနေမဖြစ်ပါစေနဲ့
ဓမ္မကိုမသိမမြင်သောပုဂ္ဂိုလ်တွေနှစ်တရာသက်ရှင်ခြင်းသည်အချင်းဤပဲသာသနာတန်ရှေယဟန်များကြတော့မြတ်စွာဘုရားကတော်တော်ထိထိခက်ခက်ပြောတယ်အမောကံသရထပိန်တံဘုံဇထအမောကံအချင်းဤမဟုတ်ပဲသရထပိန်တံကိုတိုင်ပြည်ကထမင်းကိုဘုံဇထစားကြအဲ့ဒါကိုနားလည်အောင်ပြန်ပြောတော့တိုင်းပြည်ကပင်းနေတဲ့ဒီထမင်းကိုအချင်းနှီးမစားရဘူးဒီလိုပြောတယ်အဲ့တော့နိုင်ငံတော်ဝန်ထမ်းတဲ့ပုဂ္ဂိုလ်တွေလည်းအဲ့လိုပြောရင်တော့ဒါမလွန်မှုထင်တယ်ဒါဖျားစကားနော်နိုင်ငံတော်ကပင်းနေတဲ့ထမင်းကိုအချင်းနှီးမစားဘူးရှင်းနိုင်ရေးအလုံးလုံးကမင်းရုံးတရမယ်ဆိုရှင်းလိုက်ပြောင်းတဲ့သန္တာတရှင်ဟန်နေလည်းပဲပြိယပฏิပအလုံးလုံးရမယ်ဆိုအချိန်ပြည့်လို့အဲ့လိုအချိန်ပြည့်အလုံးမလုံးပဲနေခဲ့ရှင်းနိုင်လို့ပါဆိုကိုက9နှစ်လောက်လုံးရင်တနာကြီးကခိုးစားသလိုဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီလိုတနေ့ကိုတယောက်တနာကြီးတနာကြီးခိုးခိုးသွားလို့ရှိရင်ပန်းပေါင်းများဆိုတဲ့လူတွေကနှစ်ပေါင်းများစွာကြာတော့နိုင်ဘုံဘလောက်တိုင်းပြည်ထမင်းကိုခိုးစားတာဖြစ်မလဲဒါကလောကရေးရပေါ့နော်သာသနာရေးရမှာမြတ်စွာဘုရားကထိထိပြက်ပြက်ပြောတယ်မောကံသရထပိဋံဘုံစတိပရိယပฏิပတ်ကိုအချိန်ပြည့်မလုပ်ဖဲနဲ့တိုင်းပြည်ကလှူဒါန်းတဲ့ဆွမ်းကိုစားနေခြင်းသည်တိုင်းပြည်ရဲ့ထမင်းကိုအချိန်နီးစားကြတာအဲ့ဒါကြောင့်အဲ့ဒီစကားတရားကိုခြုံပြီးတော့အားလုံးကိုပြန်ပြောရနေပေါင်းတရားကြအောင်သက်ရှင်တယ်ဓမ္မကိုမြင်ပြီးအသက်ရှင်မှဘဝဟာဖို့တက်ဓမ္မကိုမမြင်တဲ့ပုဂ္ဂိုလ်ရဲ့သက်ရှင်ခြင်းဒီဘဝမှာအဖို့မတက်ဒီတော့ဓမ္မဆိုတာဘာလဲလို့မေးတယ်ဓမ္မရဲ့အဓိပ္ပာယ်တွေကအများကြီးရှိဓမ္မဆိုတာသဘာဝဓမ္မဆိုတာ nature ငရုတ်သီးနော်စက်ပူတယ်အဲ့ဒါဘသူကဒီအပူစက်ကိုလှုပ်ထားတယ်လို့မင်းမနေနဲ့အဲ့ဒါဓမ္မအဲ့ဓမ္မကိုပြင်သွားရင်တန်တီးနဲ့ဝိမုတ်တိရမိရီလောင်ဘယ်တကူရှင်ကလောင်အောင်လှုပ်ပေးလိုက်တယ်လို့ကာရကနော်ကာရကဆိုတော့ဒူဝမိကရှာမနေနဲ့တန်နေချပဲအဲ့ဒါဓမ္မအဲ့ဒါလောင်တဲ့တတ္တိလေးကိုမြင်အောင်ကြည့်လို့အဲ့ဒီနေချကိုသဘာဝကိုမြင်သွားရင်သူကဓမ္မမြင်သွားတာဒီမှာ getting older and older ဘယ်သူကအိုခိုင်းဒီမှာ comment ပေးနေတယ်နောက်က commenter တွေဒူဝါတွေမိကားတွေမရှိဘူးအိုးနေဟုတ်ပြီတော့ဗျနားလာအဲ့ဒီဓမ္မရဲ့ဒီသဘာဝမြင်လာလို့ရှိရင်နောက်ဘာရောက်သွားလဲဆိုတော့သစ္စာရောက်ပါတယ်ဘာရောက်အဲ့ဒါကြောင့်ဓမ္မဆိုတာဟာသဘာဝ nature အဲ့ဒီသဘာဝတည်းမှာဘာတွေပေါ်အောင်မလဲဆိုလို့ဆိုလို့ရှိနော်သစ္စာတရားပါနောက်တစ်ခါဘာပေါ်အောင်မလဲဆိုလို့ရှိပါရတော့အဓိပ္ပာယ်20လောက်ရှိတယ်3ခုလောက်ပဲမှတ်ကြတစ်ကသဘာဆိုတာသဘာဝနှစ်ကတော့သစ္စာနှစ်ကပါတယ်လေ3ကတော့ပညာဟုတ်လားတော်ပြီဒီလောက်ပဲဓမ္မရဲ့အဓိပ္ပာယ်20လောက်ရှိတယ်တဲ့ကဒီကနေ့ဘုန်းကြီးတို့ဒီလူရဲ့တပည့်တွေ3လောက်လောက်မှတ်ပါဓမ္မဆိုတာဘာလဲသဘာဝသဘောတရားသဘောတရားဆိုတာ nature သောကပါတယ်လဲဆိုသစ္စာ truth နော်လေးကပါတယ်လဲဆိုတော့ပညာပညာကိုအမျိုးမျိုးပြောလို့ရတယ် understanding ကစအပေါ်ကိုမြှင့်လိုက်ရင်မရောက်ဘူး penetration understanding နားလဲသိတယ် penetration ဆိုတော့ထူးထွင်းပြီးတော့သူကသိတယ်အဲ့ဒါဓမ္မဆိုတာ
သဘောတရားသစ္စာထိုတွင်သိမြင်ခြင်းနိဗ္ဗာန်တရားကာလကြောင့်အသက်ရှင်အဲ့ဒီဓမ္မရဲ့သဘောတရားတွေသစ္စာတရားတွေကိုထိုတွင်သိမြင်ခြင်းမရှိဘဲနဲ့သက်ရှင်ခြင်းသည်ဘာဖြစ်လဲချိန်နေပဲထိုလူသည်ကာလရဲ့စားခြင်းကိုခံရဓမ္မကိုမြင်ပြီးတော့မှသက်ရှင်ရင်တရက်တမနဲ့သက်ရှင်လဲပဲသူရဲ့ဘဝဟာတန်ဖိုးရှိတယ်။အဲဒါကြောင့် value of the life ဘဝရဲ့တန်ဖိုးဟာဘာများလဲဆို understanding the ဓမ္မဘဝရဲ့တန်ဖိုးဟာပါလေဓမ္မကိုနားလည်ခြင်း။အဲဒါကဒီကနေ့သီရဘုရားတက်ကူလာပြီးတော့စူဝေထိုင်နေကြတဲ့ဓမ္မတွေဘာလာလို့ဒါလဲဓမ္မလာသိနေတာနော်အဲ့ဒါကြောင့်သင်ချားခြင်းဆိုတဲ့ပရိယတ္တိဟာလေဓမ္မသင်ချားနေတဲ့ကိစ္စကိုပရိယတ္တိခေါ်တယ်အဲ့ဒီပရိယတ္တိသင်ချားခြင်းလမ်းနဲ့အဲ့ဒါကိုဘာခေါ်မလဲဓမ္မပါပဲနော်အဲ့ဒါကြောင့်နိဗ္ဗာန်တရားကြောင့်အသက်ရှင်ဤထိုသူသည်ဓမ္မကိုမမြင်ဘူးထိုသက်ရှင်တဲ့နှစ်တရားသည် useless meaningless ဒီပဲမရှိအသုံးမချunderstanding the dhamma dhamma ကိုသိမြင်နားလည်ပြီးတော့သိရှင်းဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကတရက်တမနဲ့တလတနည်းအာအဲ့ဒါသိဖို့တာကာလကိုသူကနိုင်အောင်စားပါအဲ့ဒါဆိုဒီကနေ့ဘာလာလောက်ကြသလဲဆိုဓမ္မကိုဒီမှာလာသိဓမ္မကိုမြင်၍အသက်ရှင်မှဘဝဟာဘာဖြစ်လဲဖို့တာလေဘဝရဲ့တန်ဖို့တက်စီဖို့ဓမ္မကိုသင်ကြပါဟုတ်လားဒီတော့စောစောပြောထားတဲ့စကားတစ်ခုရှိအတိပဋ္ဌာန်ဝိပဿနာမလုပ်တလေပြန်ပြီးတော့မှတ်တာမမေ့နဲ့ Insight meditation is a technique to search for ဘာနဲ့ပါလဲpeace and liberation ဝိပဿနာသတိပ္ပံဆိုတာသတိပ္ပံဝိပဿနာဆိုတာမိမိဤခန္ဓာတွင်မှတန်တိတဲ့ဝိမု ക്തി ကိုရှားဖွေတာအဲ့ဒါဆိုလို့ရှိရင်သတိပ္ပံဆိုတဲ့နေရာပါသတိဆိုတဲ့စလုံးလေးတစ်လုံးရဲ့အဓိပ္ပာယ်ဘုရားတို့နားလည်ကြရအောင်တတိဆိုတဲ့ဒီစလုံးမြတ်စွာဘုရားဟောတဲ့သောသောကတောအုပ်ကြီးနဲ့တူတဲ့ဒီသာသနာမှာသုတ်တံတောအုပ်ကြီးတစ်ခုဝိနည်းတောအုပ်ကြီးတစ်ခုအဘိဓမ္မာတောအုပ်ကြီးတစ်ခုဝိဝေသာသာပြီးပွင့်ပြီးတော့ဖူးငုံနေတဲ့တောအုပ်ကြီးအဘိဓမ္မာတောအုပ်ထဲကသတိဆိုတဲ့အဖူးအငုံလေးတစ်ခုလောက်ခူးကြည့်ပါသတိဟာမလုံးတလေဆရာဘုန်းကြီးတော်ဘီးဓမ္မပြောထားတာနော်သတိနဲ့ပတ်သက်လို့အဘိဓမ္မပြောထားတာဒါကိုသေးသေးနဲ့အားလုံးမှတ်သားကြအဘိလာပနလက္ခဏာသတိအသံမောသနရတ္တာအရခပိစုပဌာနာအာပါဠိစလုံးဤပါဠိဆိုတဲ့ဥစ္စာလေးရတယ်နော်ဘာလောက်တာလဲဆိုစောင့်ရှောက်တာလဲတဲ့ကိုရေသွင်းခြင်းလို့ရှိရင်ရေမြောင်းလေးတွေဘေးမှာဘောင်နှစ်ခုရှိတယ်မဟုတ်လားအဲ့ဒီမြောင်းဘောင်လေးနှစ်ခုကောင်းလို့ရှိဒီရေပဲသွားတယ်လဲတဲ့သွားအဲ့ဒီဘောင်ကျိုးတာနဲ့တပြိုင်တည်းတည်းမြောင်းဘောင်ကြီးတွေကျိုးရင်လဲတဲ့ရေမရဘူးအဲ့တော့ရေကိုကောင်းကောင်းဆောင်လျှောက်တာပါတယ်ဒီမြောင်းဘောင်ဘုရားသာသနာတော်ကိုကောင်းကောင်းဆောင်လျှောက်တာဘုရားစကားလုံးတွေကိုကောင်းကောင်းထိန်းထားတာဒီဘောင်လေးပဲပါဠိဆိုတဲ့ဒီအဆောင်အလျှောက်ဘောင်လေးပြော
အဲ့ဒါကိုဘုန်းကြီးတို့ပြည်သာအထင်မသေးနဲ့အချင်းလေးမအောင်မေနဲ့ဒီပါဠိစလုံးကသူနဲ့စောင့်ထိန်ထားတာဗုဒ္ဓဝဆနာပါဠိတိတိပါဠိလေဗုဒ္ဓစကားတွေသူနဲ့စောင့်တာနှစ်ပေါင်းခု2600နီးသွားတယ်ဒီစကားနဲ့စောင့်ထိန်ထားမြတ်စွာဘုရားရဲ့မူရင်းစကားလုံးတွေဒီမှာအကုန်ရှိတယ်လေအဲ့ဒါကို translate လုပ်လိုက်တာတဲ့ဒီပြိုင်နေတယ်မူရင်းလေးပဲကမမိဘူးဘုန်းကြီးတို့ပြိသာကြီး mindfulness ဆိုဘယ်လိုပဲပြောပြောတတိဆိုတဲ့စလုံးတော့ဘူးမကောင်းပညာကို wisdom လို့ဘယ်လိုပဲပြောပြောပညာဆိုတဲ့စလုံးတော့ကိုမထိမိအဲ့တော့ကိုသတိပြောတယ်ဘုန်းကြီးကနော်အပိလာပနလက္ခဏာသူ့ရဲ့လက္ခဏာသူ့ရဲ့တတိအပိလာပနဒါကိုနားမလည်ရင်ဘုန်းကြီးကလည်း commentary လုပ်ပဲမြစ်သေးပါသို့မဟုတ်ပင်လယ်ဝသင်္ဘောတွေလာရင်ချိတ်ဖို့ဆိုပြီးတော့ဘောလုံးကြီးတွေထားတယ်နော်ဘောကြီးတွေကြီးကြီးတွေပဲပန်းလုံးကြီးတွေအောက်ကဘာချိတာတန်ကျိုးကြီးနဲ့ချိန်ပြီးတော့ရေကြီးမှာအကြောက်ဆူးလို့ခေါ်တဲ့တန်ကြီးကြီးတွေနဲ့ချိန်ထားအဲ့ဒီတန်ချိတ်တာပြုတ်လိုက်ရင်အဲ့ဒီဘောလုံးဘယ်လိုနေမလဲ။မြေကြီးမှာချိတ်ထားတဲ့ကြောက်ဆူးခေါ်တဲ့တန်ချိတ်ကြီးတွေပြုတ်လိုက်ရင်အဲ့ဒီဘောလုံးကြီးဘယ်လိုဖြစ်သွားမလဲ။ဘယ်လဲတဲ့ဘောလုံးဘောလုံးသွားမယ်မို့လား။အဲ့ဒီဘောလုံးဖြစ်မဲ့ဘောလုံးကိုအောက်ကဘာနဲ့ချိတ်တာ။အဲ့ဒါပဲဘုန်းကြီးတို့ရဲ့စိတ်ပရိသတ်ရဲ့စိတ်ကဘုရင်ကဘောလုံးလိုဖြစ်နေတာ။ရေမြင်းနေပြင်မှာရေလှိုင်းပုတ်တိုင်းပုတ်တိုင်းတလှုပ်လှုပ်ဖြစ်နေတဲ့ဘောလုံးလို့နေတယ်မို့လားပိလပနာဆိုပေါ်လိုပေါ်လိုဖြစ်ဟုတ်ရဲ့ဒီကနေ့ကြောက်ဆူးလေးချိတ်ဖို့လို့ဒီမှာခေါ်ထားတာချိတ်ကြပါလားအဲကိုရောသိမြေဦးဥန်းသာကျိုးတဲ့ချိတ်ပဲတင်နေကြဥန်းသာကျိုးတော့လည်းမမြဲဘူးနော်အဲ့ဒါကြောင့်အပိလပနာဆိုတာဘာလဲဆိုရင်ပေါ်လိုနေတဲ့ဘောလုံးအောက်ကကြောက်ဆူးချလိုက်သလိုပဲနော်ရေမြဲတစ်ပြင်မှာပေါ်လိုဖြစ်နေတဲ့ဘိုးကိုအောက်ကကြောက်ဆူးနဲ့ချိတ်လိုက်ဘောလုံးကငြိမ်သွားသလိုအာယုံ၅ပါးဆိုတဲ့ရေမြဲတစ်ပြင်ပေါ်လိုမျောနေတဲ့ဒီစိတ်တတိကမလုပ်ပြလိုက်ကြောက်ဆူးလေးလို့ချိတ်ပြလိုက်အဲ့ဒါတတိပဋ္ဌာန်ပါမခဲပါဘူးမခက်ဘူးမလုံးချင်တာနဲ့မလုံးနိုင်တာဒါပဲရှိတယ်ခဲတော့မခက်အဲ့ဒါကိုလုံးချင်လို့ကျင့်ကျင်လို့အားထုတ်ချင်လို့လုံးနိုင်လို့ကျင့်ကြအားထုတ်ကြတော့မူတဲ့ရှေးသူဟောင်းသူတော်ကောင်းတွေအများကြီးလွတ်မြောက်တော်မူကြပြီးပြီနော်အဲ့ဒါကြောင့်တတိတိတိမလုံးတတ်တယ်လေနော်အာယုံ၅ပါးဆိုတဲ့ရေမြင့်တဲ့ပြင်ပေါ်လိုမျောနေတဲ့စိတ်ကိုအောက်ကကြောက်ဆူးချိတ်တယ်ဖမ်းပြီးတော့ထိမ့်ပေးတဲ့သဘောရှိတယ်တတိအကြောင်းအဲ့လိုနားလည်ထားနံပါတ်1နော်မခက်ပါလူနဲ့တထက်ထဲဖြစ်ပါနောက်ဒုတိယတတိဒီပါဆက်လုံးမလဲအာပိလဘနာလက္ခဏာတတိအသံမောသနာရတ္တသံမောသနာဆိုတာကရှုပ်ထွေးပြီးတော့တွေဝင်းနေအဲ့ဒါဘာဖြစ်နေတာလဲဆိုတော့အကုန်လုံးရောချက်ပြီးတော့ခွဲမရပဲဖြစ်ခွဲကြစိတ်ဖြာလို့မရစာနေနဲ့ပဲရီနဲ့ဟာလားအာမယုတ်သီးရီနဲ့နှမ်းနေနဲ့အဲ့လိုရောနေတယ်လို့ပဲစိတ်ထဲမှာအကုန်ရှုပ်ထွေးတယ်တစ်ခုချင်းတစ်ခုချင်းခွဲထုတ်ပလိုက်ဒါကဆန်ဒါကပဲဒါကနှမ်းအဲ့လိုခွဲထုတ်လိုက်တယ်ဒီတလံမြရှိတဲ့ခန္ဓာကိုယ်ထဲမှာခွဲကြံစိတ်ဖြာလို့မရတဲ့ဒီယုတ်တိနန်းလေးအစိတ်စိတ်မှမပြောခွဲပြီးတော့ဖော်ထုတ်ပြီးတဲ့တတိဟာအဲ့ဒီတတိမှာရှိတယ် discover ဘာသာဘာလို့လဲပေါ်လိုနဲ့မျောနေတဲ့စိတ်ကိုထိမ့်ပြီးတာဆိုတော့ controller
control လို့ထိန်းလို့ရပြီဆိုလို့ရှိရင် discover ငုတ်နေတဲ့ယုတ်နံလက္ခဏာကိုမတော့အောင်ဖော်ထုတ်အောင်ဒါတတိဘယ်နဲ့လောက်ရလဲအဲ့ဒီနှစ်ခုကိုလုံးနိုင်ရင်နော်ဘုန်းကြီးတို့ရဲ့ပရိသတ်ရဲ့စိတ်သည်အာယုံ၅ပါးရှိရဟိုဟိုဒီဒီပေါ်လို့ပေါ်လို့ပရိသတ်မသွားတော့ကျိုးလေးခိုင်ခိုင်ဆွဲထားတဲ့ဘောလုံးကငြိမ်သွားသလိုစိတ်ကလည်းဘာဖြစ်လဲငြိမ်သွားအဲ့ဒါဆိုလို့ရှိရင်တတိတိစိတ်ကိုမလုပ်ပေးရလဲဆိုအာရခဂါရီယန်ဂဝဲဂတ်ဒက်စိတ်ကိုကောင်းကောင်းကြီးသူမလုပ်လဲဆောင်းလျှောက်စိတ်တံဂုတ်တံဒုက္ခဝဟံလို့ဘုရားဟောရမှုလားရှိပါဂုတ်တံလုံလုံချုံချုံအဆောင်ရှိသောစိတ်တံစိတ်သည်ဒုက္ခဝဟံချမ်းသာကိုဆောင်ရွက် well guarded mind produce happiness ဣရဘုရားတို့ပရိသတ်ကချမ်းသာဒုက္ခကိုရှာဖွေနေတယ်လို့ဘုန်းကြီးတို့ယုံကြည်ပါတယ်ချမ်းသာဆိုတာနော်ဟို enjoy လုပ်ဖို့ချမ်းသာမျိုးမဟုတ်ဘူးခံစားဖို့ချမ်းသာမျိုးမဟုတ်ဆောသာပြောခဲ့တဲ့တစ်ခုပဲတန်တီဝိမု ക്തി ငြိမ်းချမ်းခြင်းနဲ့လွတ်မြောက်ခြင်းเนาะ bliss of peace and bliss of liberation လွတ်မြောက်ခြင်းနဲ့ငြိမ်းချမ်းခြင်းဆိုတဲ့ချမ်းသာကိုဘုန်းကြီးတို့ကမလုပ်ဖြစ်ရှာအဲ့လိုရှာတဲ့နေရာမှာ well guarded အဆောင်ကောင်းကောင်းရှိတဲ့စိတ်နဲ့ရှာမှရအဆောင်ရှောက်ကင်းမဲ့တဲ့စိတ်မျိုးနဲ့ရှာလို့မရဘူးဒါကြောင့်တတိယအနေနဲ့ကတော့တတိပီစိတ်ဤအဆောင်အရှောင်းရပါလားတတိတတိပီအာယုံ၅ပါးပင်လည်းပြင်မှာပေါ်လို့ပေါ်လို့မျောနေတဲ့ဘောလုံးကြီးနဲ့တူတဲ့စိတ်ကိုမလုပ်ပေးလဲထိမ့်ပေးနှစ်ခန္ဓာဆိုတဲ့မြေမြဲနေပြင်မှာငုတ်လျောနေတဲ့မြေမြတ်မြန်ငုတ်လုံးနေတဲ့ဓာတ်တတိကိုဓာတုဝိရဆရာအဲ့ဒါတူးပြီးတော့ဒါကရွှေဒါငွေဒါကကြောက်ဒါခဲဒါခွဲဆရာကမြေကြီးတူးခွဲသလိုပဲတတိကလည်းခန္ဓာထဲမှာမလို့တူးပြီးတော့သူကလည်းခွဲမယ်ဘာတွေခွဲမလဲဒါပထဝီဒါတေဇောဒါဝါယောဒါအာဘောအဲ့ဒီဓာတ်တွေကိုခွဲထုတ်ပြီးတော့ပေါ်ထုတ်ပြီးတဲ့တတိအထူးဟာဘယ်သူမှရှိတတိမှရှိသူကလည်းဓာတ်ခွဲတာပဲနော်နာနာမသုံးကြတော့အကျိုးကျေးဇူးကပါတယ်လေစိတ်ကိုစောင့်ရှောက်ပေးတယ်စိတ်ရဲ့အစာခန္ဓာနဲ့ငုံနေသောဓာတ်တို့ကိုဘာလို့ပေးမလဲပေါ်ထုတ်ပေးပဲပေါ်လို့ပေါ်လို့မျောနေတဲ့စိတ်ကိုဘာနဲ့ထိမ့်တတိနဲ့ဖန်ချီထားအဲ့ဒီတတိတကိုယ်လုံးမှပြတ်ထန်းနေဖို့လိုတယ်ကိုယ်မာရောနှုတ်မာရောစိတ်မာရောဒီတတိပြတ်ထန်းနေအာဘာဖြစ်ပြီတတိပဋ္ဌာနာဟုတ်လားဒီလိုဖြစ်ပြီအဲ့ဒါဒီကနေ့အဲ့ဒီတတိပြတ်ထန်းတဲ့အလုပ်ကိုအားလုံးလုပ်ကြအောင်စကြအောင်ဆိုတော့ဘုန်းကြီးတို့ကျင့်ကြံထားတဲ့အတိုင်းရှင်းလိုက်ဘာနဲ့စမလဲဘယ်လိုစမလဲဆိုရင်ရသဗျာကုရုတိုင်ကာမသဓမ္မမြို့ကိုရောက်တော့ကုရုတိုင်ကာမသဓမ္မမြို့တတိပဌာနာသုတ်တံဟောပါတယ်ပါဝတိဇေရဝံမှာမဟုတ်ရာဇဇဝေလုံးဝံမှာမဟုတ်ဘယ်နဲ့ကြောင့်ကုရုတိုင်သွားဟောလဲဆိုတော့ကုရုတိုင်းကလူတွေကသိဉဏ်ထက်တယ်လို့အဒကတာပြောအလွန်တရားဉဏ်ထက်တယ်အလွန်တရားထက်မြက်တယ်အလွန်တရားလူတွေကဟိုခက်မိမိပြောရင်တော့ sharp ဖြစ်တယ်ပေါ့နော် bright ဖြစ်တယ်သိထိုင်တဲ့လူတွေဟောလို့မရဘူးဗမာပြည်ကိုပဲကြည့်ကြည့်
တစ်ချေတို့ကရင်တို့ဟုတ်လားမွန်တို့ပအိုးတို့ပလောင်တို့ပဒောင်တို့ရခိုင်တို့ဒေသအသီးသီးသွားပြီးတော့ဘုန်းကြီးတို့ဘာပြီးမရောက်ဘူးတဲ့နေရာမရှိဘူးခက်ခဲနေနေတဲ့တရားတွေအခုလိုသတိပ္ပံတရားတွေဟောရမယ်ဆိုလို့အများအဖြစ်မြန်မာတွေအများကြီးတွေနေရာဟောလို့အကောင်းဆုံးပဲနောက်ဘို့ဟောကောင်းတာတွေကရခိုင်တို့လိုမွန်တို့လိုနေရာတွေဟောလို့သိကောင်းသိပြီအစုံပြကြတဲ့ဟိုပိုးအိုးလူပလောင်တို့နေတဲ့နေရာကြတော့ဘယ်ကစခက်သွားလဲဆို language ဘာသာစကားကစခက်သွားတဲ့အတွက်တော့ခက်ခဲနေနေတဲ့တရားတွေဟောလို့မရအဲဒါကြောင့်မြတ်စွာဘုရားကနေရာယူအလွန်ညာထက်ပြီးတော့ bright ဖြစ်တယ် sharp ဖြစ်တယ်ဆိုတဲ့လူတွေဟာဘယ်မှာနေသလဲဆိုတော့ကုရုတိုင်ယူဒီကနေ့အိန္ဒိယပြည်ရောက်လို့ရှိရင်မြို့ဒီလီရဲ့အရှိတောင်ဘက်စီမှာအဲ့ဒီတန်းရဲ့နေရာအမှတ်သားလေးရှိပါအဲ့ဒီနေရာတပြေးတပြေးနဲ့ဒီလီမြို့ကြီးကိုချက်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 သွားလိုက်တာအဲ့ဒီအမှတ်သားမြို့ဒီလီမြို့ထဲကိုဘူးတော့ဝင်သွားတယ်တောင်ကုန်းကြီးတွေပေါ်မှာကြောက်ဆောင်ကြီးတွေရှိတယ်အဲ့မှာစာရေးထားတယ်အတော့ကကြောက်ဆောင်ကြောက်တုံးကြီးမှာသတိပ္ပဏသဘောတော်မူသည်လို့ရေးထားတယ်ဒီနေ့တော့ဒီလီကနေရူးရက်ွက်ဆိုတဲ့အထက်မှာအဲ့ဒီအရဝင်သွားတယ်အဲ့တော့သတိပ္ပဏသုတ်ဟောတဲ့နေရာဆိုတာလေးကိုပြောတာပါအဲ့တော့သတိပ္ပဏသုတ်ကိုအဲ့ဒီမှာဟောတော့မြတ်စွာဘုရားကိုရောများဘယ်အစပြောလဲလို့ဆိုလို့ရှိရင်ဧကာယနောအယံဘိကဝေမေကောယန္တုဒီသတိပဋ္ဌာန်တရားတန်တိနဲ့ဝိမုတ်တိရှာဖွေတဲ့နေရာမှာတခုရီတော့နီးပဲတခုရီတော့လမ်းကြောင်းပဲအဲ့ဒီမှာလှပ်ပါတဲ့စလုံးလေးတစ်လုံးကိုယူသွားကြဣကာယနာခေါ်ကြည့်ဣကာယနာ the only way တလန်းနဲ့တန်တိနဲ့ဝိမုတ်တိကိုရှာတဲ့နေရာမှာနှစ်နီးသုံးနီးလေးငါးနီးမရှိဘူးတဏီတဲ့ဒီတဏီရပါပฏิပ္ပံဒီတဏီကပฏิပ္ပံအဲ့ဒါကိုခေါ်တဲ့ဧကယနာ the only way တခုရီတော်လာ to search for the peace liberation ဒါပေမဲ့ပါဠိတော်မူရင်းကအဲ့ဒါလောက်မကသတ္တနာဝိသုဒ္ဓိယ for the purification of being သတ္တဝါရဲ့ဘဝဖြူစင်တန်ရှင်ဖို့ရာဒီတနည်းပဲရှိဘောကပရိဒေဝနာသမတိကမယ for the overcoming of our sorrow ဆိုရင်ပူဆွေးကိုကျွေးခြင်းတို့ကိုလွန်မြောက်ဖို့ရန်လည်းပဲ the only way ဒီတနည်းပဲရှိဒုက္ခဒေါမနသာနာအဋ္ဌကမယကိုဆင်းရဲစိတ်ဆင်းရဲတွေကိုကျော်လွန်နိုင်ဖို့ to overcome mental physical painကိုယ်စင်းရဲစင်းစင်းရဲကိုလွန်မြောက်ခြင်းတဲ့လူတွေလည်းပဲအားထုတ်ဖို့ရဒီတနည်းပဲရှိညာယတအဓိကမယ to achieve the knowledge higher knowledge အဘိညာအဆင့်ဆင့် successive knowledge ညာအဆင့်ဆင့်ကိုရဖို့ရအတွက်လည်းပဲဒီသတိပဋ္ဌာန်တစ်ခုပဲရှိနောက်ဆုံး last one နိဗ္ဗာန်တသစ္စာကရိယာ for the realization of nibbana nibbana ဆိုတာတန်တိရဲ့ဝိမုတ်တိကနိဗ္ဗာန်ပြောတာတန်တိငြိမ်းချမ်းဝိမုတ်တိလွတ်မြောက်တယ်အဲ့ဒါနိဗ္ဗာန်အဲ့ဒါကြောင့် for the peace and liberation which is the nibbana နိဗ္ဗာန်ဆိုတဲ့ငြိမ်းချမ်းခြင်းနဲ့လွတ်မြောက်ခြင်းအတွက်လည်းပဲရရှိဖို့နိဟာ the only way တလန်းနဲ့ပါလေ which isfour foundations of mindfulness ဤတတိပ္ပံတရား၄ပါးပါပဲလို့ကုရုတိုင်းကကာမသဓမ္မတွားကြီးပါမြတ်စွာဘုရားတဟောအဲဒါကြောင့်တတိပ္ပံတရားပေါင်းများအထုတ်ခြင်းသည်၁ဝိသုဒ္ဓိကိလေသာကြီးကြီးကင်းတန်းရှင်းတဲ့ကျိုးကျေးဇူး၂ဆိုရင်ရှင်ဒီခြုံရင်းနဲ့အကျိုးကျေးဇူး
တော့ငိုကြွေးခြင်းနဲ့ရက်ဆိုင်ရတော့မယ်အကျိုးကျေးဇူးဆိုရင်ဒါတွေကိုကြွေးတာတွေရက်ချင်ရင်ဒါပဲချက်မရက်ချင်သေးရင်တော့မချင်းနဲ့ပေါ့အပြည့်စုံမချင်းနိုင်ရင်လည်းဆိုရင်ချင်းနဲ့ငိုကြွေးခြင်းကရက်ဆိုင်မှာမဟုတ်ဘူး and to stop you are crying and sorrow ငိုကြွေးတာတွေနဲ့တောကတွေရက်ဆိုင်ဖို့လည်းဒါပဲလို့ပါဒုက္ခဒေါမနတာကိုဆင်းရဲနဲ့စိတ်ဆင်းရဲနှစ်ခုကိုရပ်ဆိုင်ခြင်းလည်းပဲဒါပဲလုပ်ပါဉာဏ်အစင်းစင်ကိုရဖို့ဉာဏ်ကဘယ်ကစမလဲဆိုလို့ရှိရင်ယုံနံကိုသိတဲ့ဉာဏ်ကစဘယ်ကစမလဲယုံနံရဲ့လက္ခဏာကိုသိတဲ့ဉာဏ်ကိုတက်ပါတက်မလဲယုံနံရဲ့အကြောင်းကိုသိတဲ့ဉာဏ်ကိုတက်ပါတက်မလဲစာလို့ပြောရင်နာမရူပပြိစေရဉဏ်နော်လက္ခဏာရမဏိကဝိပဿနာဉဏ်ပစ္စယပရိဂဟဉဏ်ဉာဏ်စဉ်တွေနောက်ဘုန်းကြီးတို့ပြောသွားရင်ဒါတွေပါလာ basic ကဒီ3ခု the knowledge discrimination the mind and matter the knowledge discrimination of characteristic of mind and matterThe knowledge penetration of the cause and conditions of mind and matter. ယုံနံကိုသိတယ်ယုံနံရဲ့လက္ခဏာကိုသိတယ်ယုံနံရဲ့အကြောင်းသိတယ်အကြောင်းနဲ့ကြိုးသိတယ်အဲ့ဒီကနေတက်သွားရင်ဥပါဒနာညာ10တန်းအဲ့ဒါဆုံးလို့တက်သွားရင်လောကုတ္တရဉာဏ်၈ပါးအဲ့ဒီဉာဏ်၁၈ပါး to attain successive knowledge အဲ့ဒီဉာဏ်ဒီဉာဏ်တွေကိုရဖို့ရံတွေပဲ the only way ဒီတလမ်းပဲရှိတယ်ဘာလဲ which is a full foundation of mind ဘုနဲ့သတိပဋ္ဌာန်တရား၄ပါးပဲရှိပါတယ်အဲ့ဒီလိုမြတ်စွာဘုရားကသတိပဋ္ဌာန်ပွားခြင်းရဲ့ဂျိုးကျေးဇူးသတိပ္ပံကိုဧကယနာတခုတည်းသောလမ်းကြောင်းလို့မိတ်ပြီးတဲ့အဲ့ဒီလမ်းကြောင်းလိုက်မဲ့ပုဂ္ဂိုလ်သည်အရိညာကတော့တောအုပ်ထဲမှာကောင်းနေခုတော့မျိုးလေကောင်းဖြစ်ဒုက္ခမူလကတော့သစ်ပင်ရိပ်ကလေးမှာပူကောင်းနေခုတော့လူစုလူဝေးကြီးနဲ့ဖြစ်သုံးညာကာရကတော့တရားဥတီဒီစိတ်ဉာဏ်နဲ့အခန်းလေးထဲမှာလည်းဖြစ်တယ်။နေရာကိုဒီလိုပြောပါတယ်။အဲ့လိုနေရာကိုစနေတကျရွေးပြီးတော့မှပါလင်ကံအပုစိတ်တဝါအောက်ပိုင်းကိုကိုခွေပြီးတော့ထိုင်ပါထိုင်လိုက်တော့အမျိုးသမီးတွေလည်းပဲထိုင်ကောင်းပါလေ။တမလင်ခွေထိုင်တာထိုင်ကောင်းပါပါလင်ကံအပုစိတ်တဝါအောက်ပိုင်းကိုယ်ကိုခွေပြီးတော့ထိုင်ရ။ဘာကြောင့်ခွေထားတယ်လဲ။အဲ့ဒီခြေတော်ကြီးတလှုပ်လှုပ်မဖြစ်အောင်ဒီအခွေလေးကနေထိတ်။နောက်အထက်ပိုင်းကိုယ်ကိုဘယ်လိုထားမလဲ။အပါဘော်ဒီပိုဇီရှင်ကတော့ဥဇုံကာယံပဏိဒာယခါးကနေထက်ပိုင်းကိုတော့ဖြောင်းပြောင်းလေးထားနောက်ကြောတစ်ခုလုံးနဲ့နောက်စီနဲ့တဲတဲ့လောက်လေးပန်းပြီးတော့ခါးကိုကွေးမထားပဲနဲ့ဖြောင်းပြောင်းကလေးထားဘာကြောင့်တာပြောသလဲဆိုကြောကုန်အယိုးဝင်းဆက်ကလေးအဲကဲတိဆက်ကလေးဆက်ရှိခုရှိဒီလိုဒီလိုလက်သီးပေါ်လက်သီးတင်ထားတယ်လို့ကျောကုံယူအဆက်ကလေးတွေ၁၈ခုအဲ၁၈ခုကတဲတယ်လေးထပ်နေမှဒီပရက်ရှာပေါ်လေးဖိအားကဘာဖြစ်ဟန်ချင်းညီပါဘူးတစ်ဖက်ကိုစောင်းလိုက်လို့ရှိရင်ဖိအားကတစ်ဖက်ဆဲသွားတယ်တစ်ဖက်ကဖိအားမရှိဘူးတစ်ဖက်မှာနှစ်ဆဖိတဲတယ်ထားလိုက်လို့ရှိရင်ဖိအားကဘာဖြစ်ဘယ်လန့်ဟန်ချင်းညီလဲဖိအားသိအောင်ဟုတ်ပေါ့နော်ဒီနီးဒီပေးထားအဲ့တော့အယိုးဒီစက်ဆက်ရှိခုတခုနဲ့တခုဖိတဲ့အားလေးတွေမြသွားအောင်
ထိုင်စေခြင်းတာကိုဖြောင်းပြောင်းထားပြောဖိအားရိမညီဘူးတစ်ဖက်မှာတအားဖိရဲ့မကြခင်အဲ့ဒီကနားလာဒါကိုယောဂီတွေကဝေဒနာပေါ်တယ်ပြောတော့ပေါ့နော်နားလာနားလာတာကဝေဒနာလို့ပြောလို့ရပါအဲ့ဒီအပိုင်းကိုနောက်မှပြောနောက်မှဆွေးရအောင်အဲ့ဒါကြောင့်တိပါလဲအောက်ပိုင်းခွေးထားနေ့ခါတဲ့ပိုင်းဖြောင်းပြောင်းထားနောက်ဖြောင်းပြောင်းထားခြင်းရဲ့အချမ်းအသေးပဲတခုထွက်တဲ့လီနဲ့ဝင်တဲ့လီနော်စတာထွက်လီချက်ကစနာသီးပြမှာဆုံးတယ်အဲချက်နဲ့နာသီးပြကြားဒီ range ပေါ့ဒီနည်းမြေတခုထွက်လီဝင်လီသွားတယ်ဒီလမ်းကြောင်းကဘာဖြစ်နေလဲဖြောင်းနေရပါပင်ဒီကူလာ line ဖြစ်နေနော် straight line ဖြစ်နေထွက်လီဝင်လီသွားတဲ့လမ်းကြောင်းမဖြောင်းဘူးမညာနဲ့သစ်ပေရေလောင်းနဲ့ပိုက်ကလေးတွေကြည့်ပါလားပိုက်ကကိုေးကောက်နေလို့ရှိရင်ရေဘယ်လိုထွက်လာလဲနော်။ကြေပိုက်ကတစိတ်ချိုးကြီးများကောက်တန်းနေလိုက်ရေထွက်မလာပဲအဲ့ဒီကနေပေါက်ပြီးတော့ရေထွက်သွားတယ်။အဲဒါကြောင့်လေးသွားတဲ့လမ်းကြောင်းချက်မှနှာခေါင်းပြားနှာသီးပြားမှချက်အဲ့ဒီလမ်းကြောင်းတစ်လျှောက်ဘာဖြစ်ဖို့ဖြောင်းပြောင်းလေးလေးသွားမှဘိုင်းနာတယ်လေးနာတယ်မောတယ်ဆိုတာဒီအဖြစ်နဲမယ်လေ။ဟုတ်လားကျောကောင်းကလည်းဖီအားလေးတွေအယိုးဆက်အချင်းချင်းဖီအားလေးတွေမျှမှလည်းပဲအဲယောဂီတွေပြောနေကြတယ်ပြောရင်ဝေဒနာအပေါ်နှေးတာပေါ့နော်နောက်ပေါ်ဝေဒနာခတ်မြင်မလားအဲပြောပြောဒါဆိုတဲ့ဒီပေကဒါဒါကြောင့်ပန်လင်းငါအဘူးစိတ်တို့အောက်ပိုင်းခွေပြီးတော့ထိန်တာဥဇုံကာယံပဏိတာယအထက်ပိုင်းကိုဖြောင်းပြောင်းလေးထပြီးတော့မှနောက်စီနဲ့ကြောကုန်းနဲ့တည့်တယ်လောက်လေးမှန်းချိန်သားပြီးတော့ပြဲလုံးကိုဖြည်းဖြည်းလေးမှိတ်ထားပြဲလုံးကိုဖြည်းဖြည်းလေးမှိတ်ထားပြီးတော့သောသတောဝအတ္တတတိသောသတောဝပတ္တတတိထွက်သွားသောလေနဲ့ဝင်လာတဲ့လေတတိနဲ့ရှူပါအာပြောရပြောစင်ပြောဒီလိုပြောရင်ပုံမကောင်းလားထွက်တဲ့လေနဲ့ဝင်တဲ့လေကိုတတိနဲ့စောင့်ကြည့်ပါတတိနဲ့စောင့်ကြည့်ပါ Watch your breath in and out with mindfulness ထွက်တဲ့လေနဲ့ဝင်တဲ့လေကိုတတိနဲ့စောင့်ကြည့်လိုက်ပါ Nature ဆိုတာဓမ္မနော်သူ nature မှာရှိတွေ့လိုက်သူ့သဘာဝသူ့ nature မှာရှိဘယ်လိုသွားနေသလဲ do not create in any way တနည်းနည်းနဲ့ဘယ်လိုထွက်စေခြင်းလဲဘယ်လိုဝင်စေခြင်းလဲဆိုတာဒါဆိုတစ်ခုသောရည်ရွယ်ခြင်းလဲမလုပ်ပါဘူးသူရဲ့အရှိအတိုင်းလေးကိုပဲစောင့်ကြည့် SDR အရှိအတိုင်းလေးစောင့်ကြည့်အဲ့ဒါတတိယအလုပ်ကအဲ့ဒါထွက်တဲ့လေဝင်တဲ့လေကိုစောင့်စောင့်ကြည့်နေနိုင်ရဲ့စိတ်နဲ့ထွက်လေဝင်လေနဲ့တထက်တဲ့တထက်တဲ့ဒီလိုပြင်းနေရဲ့ဒီစိတ်အဆောင်ရပြီပေါ့ပြန်လဲတဲ့အယုံငါးပါးပင်လေတဲ့ပေါ်လောပေါ်လောမျောနေတဲ့ဒီစိတ်ဟာခုမလုပ်လိုက်ပြီတတိနဲ့စောင်းလိုက်ပြီအောက်ကကြောက်ဆူးနဲ့ခြိလိုက်တယ်လီဝင်လေပေါ်မှာတတိကစားစားခြင်းကတော့ဝင်လာတယ်ထွက်သွားတယ်ဘယ်လောက်ပဲရမှာအရှင်ကောင်းပြီးသားအလေးအကျင့်ကောင်းပြီးသားအမျိုးသားအမျိုးသမီးများအတွေ့ကတော့ထွက်လာတယ်ဘလောက်ကြာတယ်တကယ်ပြည့်များ၅စက္ကန့်လောက်ကြာတယ်ဆိုရင်၅စက္ကန့်စလုံးကိုသိနေအောင်လုပ်အလဲကောင်30ကန့်လောက်သာမိလိုက်ပြီးတော့
အရင်ဖြတ်တဆက်ကန်းစီလောက်လွတ်နေသေးတဲ့ဆိုရင်ဆက်ဖန်90ဆက်ကန်းလောက်သို့မဟုတ်10ဆက်ကန်းလောက်သွားနေတဲ့ဒီတွဲလီဝင်လီကိုဆက်ဆာခြင်းမိတက်ကောင်ဆုံးတဲ့အချိန်မိလိုက်ရင်တက်ကောင်အလေတလျောက်လုံးလည်းပဲမလွတ်စေဆန်းစားခြင်းမိအစကိုမိတယ်ခေါ်ကုံကုံချင်းကိုကုံမှန်းသိလိုက်အဆုံးကိုမိတယ်လို့ခေါ်အဲ့ဒီနှစ်ခုကြားကတလျောက်လုံးကိုမိနေအလေကိုမိတယ်ခေါ်စအလေဆုံးသုံးချက်လုံးတတိနဲ့မလွတ်တာလိုက်ပါဘယ်လိုရှုခြင်းလဲနေနေရှုခြင်းနဲ့ညံ့ညံ့ရှုခြင်းနဲ့တူတူရှုခြင်းနဲ့ရှည်ရှည်ရှုခြင်းနဲ့လို့အဲ့ဒီလို့ဖြစ်ချင်တာတွေမပါစေနဲ့ချင်တာတွေမပါစေနဲ့တူခြင်းနဲ့ရှည်ခြင်းနဲ့နေခြင်းနဲ့ညံ့ခြင်းနဲ့မပါစေနဲ့နေချာနော်ဓမ္မဆိုတာနေချာနော်သဘာဝလေးအတိုင်းအဲ့ဒါစောင့်ကြည့်သဘာဝလေးအတိုင်းစောင့်ကြည့်သောတ္တောဝအတ္တတ္တိသတောဝပတ္တတ္တိထွက်သွားသောလီဝင်သွားသောလီထွက်တဲ့ဝင်တဲ့အတိုင်းသူ့အရှိအတိုင်းတတိနဲ့စောင့်ကြည့်ခြင်းဒီကံဝရတ္တံဝအတ္တတံတောပတ္တတံတောဒီကံရတံအတ္တသမိပတ္တသမိတိပဇာနာတိတွဲလီဝင်လီဟာကြာသလားကြာသလောက်ပဲမိအောင်ကြည့်တွဲလီဝင်လီဟာမြန်သလားတူသလားပေါ့အချိန်တူလေးအတွင်းမှာဝင်နေထွက်နေလေအဲ့တူတောင်းတဲ့အချိန်လေးကိုပဲမိအောင်ကြည့်တမင်တူအောင်မလုပ်နဲ့တမင်ရှိအောင်မလုပ်နဲ့ SDR ပဲသဘာဝအရှိတိုင်နေတယ်တတိနဲ့ကြည့်မယ်တို့ရှိရှိဝင်ထွက်နေတူတူတဲ့အတိုင်းရှိရှိတဲ့အတိုင်းကြည့်မယ်ရှိတာကိုတူအောင်မလုပ်ဘူးတူနေတာကိုရှိအောင်မလုပ်ဘူးတကယ်၍များ30ကလောက်ပဲရှိလောက်တူတယ်ဆိုရင်ပထမစက္ကန့်ဒီအစပဲဒုတိယစက္ကန့်ဒီအလယ်ပဲတတိယစက္ကန့်ဒီအဆုံးပဲအဲဒီ60ကလောက်သွားတယ်ဆိုရင်ပထမ20ကလောက်အစဒုတိယ20ကလောက်အလယ်ပဲတတိယ20ကလောက်အဆုံးပဲကျင့်ရတဲ့သဘောကတော့ရံကမှာအစပဲမိတယ်ဘာကြောင့်လဲစောင့်ပြီးတော့ထွက်တယ်အလယ်မှာနည်းနည်းပြော့သွားတယ်မိသေးတယ်ဆုံးကြတော့ဖေးတော့ဖြစ်သွားတော့မမိတော့မပူပန်းလေးနဲ့မိအောင်သာလိုက်ဝင်လာတဲ့လေကလည်းရံကမှာစောင့်ပြီးတော့ဝင်လဲတော့စဆာခြင်းထင်ရှားတယ်အလယ်ပိုင်းကပြော့မတူကြဘူးတယောက်နဲ့တယောက်ဘိုက်ခေါင်းအပိအဝမတူတာအထက်ကဥတွေရဲ့အလိန်အကြွအစားအစာတွေအများကြီးစားတာမစားတာမတူတာကြောင့်ထွက်လေဝင်လေရဲ့ထွက်နှုံးဝင်နှုံးဟာလည်းတယောက်နဲ့တယောက်မတူကြဘူးဘာပဲဖြစ်နေနေအစီတိုင်းပဲမှားရမယ်တေကသတိနဲ့ကြည့်နေကတူတူတဲ့အတိုင်းကြည့်ရှည်ရှည်တဲ့အတိုင်းကြည့်သုံးကတော့အစလည်းမိအောင်ကြည့်ပဲအလယ်လည်းမိအောင်ကြည့်ပဲအဆုံးလည်းမိအောင်ကြည့်ပဲအဲ့ဒါဆိုတော်တော်စိတ်ပါတယ်ဩကုရုတိုင်းသားတွေရသော်ဗျာပြီးတယ်သတိပဋ္ဌာန်ရသော်ဗျာမိတယ်ဘုရားအဘူရင်စကားများဘုရားတို့
သတိပဋ္ဌာန်သုတ်တံကိုသင်ကြားနေကြတဲ့ဒကာဓမ္မတွေအတွက်နားလည်လွယ်တဲ့စကားလုံးများနဲ့ဘုန်းကြီးတို့ပြန်ပြီးတော့ပြောပြတယ်အနောက်ရှင်းတစ်မျိုးရှိလိမ့်မယ်တစ်မျိုးကတခုရီသောဣရိယာပုတ် sitting position ပေါ့တခုရီသောဣရိယာပုတ်ကိုကြာကြာကြီးသုံးထားရတယ်ခန္ဓာကိုယ်အောက်ပိုင်းကပြပန်းရတယ်ထုံကျင်ကဲကဲတာဖြစ်လာတတ်တယ်နောက်တခုသောအနောက်ရှက်ကအတွေးတွေအများကြီးဝင်လာတတ်တွေးတွေဝင်လာရင်ကြိုးစား၍နာသီးပြမှာပဲပြန်ကအတွေးတွေဖြတ်နာရာကျင်နာတွေပေါ်လာခဲ့ရင်သိခါဒါကရှိပြီးလမ်းညွန်ချက်တစ်ခုပါဒီတော့ကနှာခေါင်းကျိုးမရှူခဲ့ဘူးတဲ့နွားတော်လွလလလလေရီယာရီခြံတွေကိုသွားစားနေတာအဲ့ဒါနွားเจ้าသားကသို့မဟုတ်နွားပိုင်ရှင်ကဒီနွားကိုအတင်းဖတ်ပြီးတော့လက်ဖင်းကျွန်းနေချီအချီးမခံနွားယုံဘုန်းကြီးတို့တရားဓမ္မတွေရဲ့စိတ်ကအဲ့ဒီနွားလိုဖြစ်နေလိမ့်မယ်အဲ့ဒီယုံတဲ့နွားကိုနွားကြောင်သားတဲ့နွားပိုင်ရှင်ကတိုင်ငုတ်တစ်ခုခိုင်ခိုင်ဆိုင်ဂျိုးရစကိုတိုင်ငုတ်မှာခြိလိုက်တယ်ဂျိုးရစကိုနွားနှခေါင်းမှာခြိလိုက်တယ်ယုံနေမှာပါပဲဒီနွားနွားပိုင်ရှင်ဒီထုံနွားကိုခြေလုံးနဲ့တဖုံဖုံရိုက်ပါတယ်ဒီဘက်မှရိုက်ရင်ဟိုဘက်ပြေးမယ်ဟိုဘက်ကရိုက်ရင်ဒီဘက်ပြေးမယ်တိုင်ငုတ်ကိုပိုက်၍ပိုက်၍ထုံနွားပြေးနေလိမ့်နွားကိုခြေလုံးနဲ့ရိုက်ဆိုဒီကစိတ်ဒီဟူသောနှရင်လေးကိုဝရိယနဲ့ရိုက်ရမှာဝရိယဆိုတာကိုကျင့်လုံးလို့ထားဝရိယဆိုတာ energetic will ပဲအာကောင်းသောစွမ်းအာကောင်းသောစိတ်ဓာတ်အဲဒီဝရိယနဲ့စိတ်တည်ဟူသောနွားလေးကိုတဖုံဖုံရိုက်သတိကျိုးနဲ့လည်းပဲခြိထားမယ်ဆိုရင်သတိကကျိုးဝရိယကကျင်းမြဲမြဲချီနာနာရိုက်ထွက်လေဝင်လေကနွားကိုခြီးထားသောခြီးတိုင်းတိုင်ငုံမှာနွားကျိုးနဲ့ခြီးသလိုပဲထွက်လေဝင်လေမှာစိတ်ကိုသတိကျိုးနဲ့ခြီးထားဝရိယကျင်းလုံးနဲ့ရိုက်ပြီရည်ကြည်ဒီကတိုင်မကျွတ်ဖို့နောက်ရည်ကြည်တာတခုကကျိုးမပြတ်ဖို့တိုင်ကျွတ်တယ်ဆိုတာထွက်လေဝင်လေပျောက်ရင်အာလုံးတိုင်ကျွတ်ပြီနွားစကြက်ထဲပြန်သွားလိမ့်မယ်ကျိုးပြတ်တယ်ဆိုတာကတော့သတိလွတ်ပြီသတိလွတ်ရင်ကျိုးပြတ်တာကျိုးလည်းမပြတ်စေဘူးကျိုးပြတ်ရင်လည်းဒီနွားကျက်စားနေကြကာမဂုဏ်စကြက်ကိုပြန်သွားမှာပဲယောဂီတို့ထွက်လေဝင်လေတည်းသောခြီးတိုင်းမှာစိတ်တည်းဟူသောနွားကိုသတိကျိုးနဲ့မြေအောင်ခြီးဝရိယ
ချိန်လုံးနဲ့နာနာရိုက်သတိပဋ္ဌာန်ဆိုတဲ့နေရာမှာသတိမှာအနာကအင်အားကောင်းတဲ့အကူအညီသည်ဝရိယဖြစ်ပါသတိဝရိယဒီနှလုံးသည်အလွန်ရေးကြီးတယ်သမာဓိနဲ့ပညာသည်နောက်ကနေတစ်ခုစီဝင်လာလိမ့်မယ်သတိပဋ္ဌာန်ဆိုတဲ့နေရာမှာစောစောကပြောတတ်ခဲ့တာကိုနှုတ်စိတ်သုံးပါးလုံးကသတိလွှမ်းမိုးနေရအဲ့လိုပြောပါလေခုဒုတိယထပ်ပြောချင်တာကတော့စိတ်ကိုထင်းနေနေမှာဝရိယလည်းပါပါတယ်ရည်တင်သောစိတ်ဓာတ်အင်အားကောင်းသောစိတ်ဓာတ်တတ္တာလည်းပါပါတယ်တတ္တာဆိုတာယုံကြည်တယ်လေဒီနည်းဟာဒီဘဝပင်လယ်ကိုဖြတ်နိုင်တယ်လို့အကုန်လုံးယုံကြည်ပြီးသားဒီသတိပဋ္ဌာန်ဤသည်ဒီသောကပရိဒေဝတွေကိုချုပ်ငိမ့်စေတယ်ဆိုတာအလုံးယုံကြည်တယ်ဤသတိပဋ္ဌာန်ဤသည်ဒုက္ခဒေါမနတာတွေကိုငိမ့်ချုပ်စေတယ်ဆိုတာကိုအလုံးယုံကြည်တယ်ဤသတိပဋ္ဌာန်သည်တန်တိနဲ့ဝိမုတ်တိရစေနိုင်တယ်ဆိုတာကိုအလုံးယုံကြည်တယ်ဤသတိပဋ္ဌာန်သည်သစ္စာတရားကိုဖောက်ထွင်းသိမြင်နိုင်တယ်လို့ယုံကြည်တယ်အဲ့ဒီယုံကြည်ချက်ခိုင်မာဖို့အရေးကြီးပါတယ်တတ္တာယတရတိဩဂံယုံကြည်ချက်အားကောင်းတဲ့ပုဂ္ဂိုလ်ရအခက်ခဲအားလုံးမကြခင်ကြော်ဖြတ်နိုင်လိမ့်မယ်အဲ့ဒါကြောင့်တတ္တာဝရိယတတိနဲ့တွဲပြီးတော့အလုံးလုံးကြတယ်တတိကအားလုံးပေါ်မှာလွှမ်းမိုးနေထလီဝလီပေါ်မှာငိမ့်နေအောင်သာထမ်းနေဒါကူပဲတမာတိခေါ်တာ stability စိတ်က stable ဖြစ်သွားတယ်ပေါ်လောပေါ်လောမဟုတ်တော့ပေါ်လောပေါ်လောမှလွတ်မြောက်ပြီးတော့ stable ဖြစ်လာဆိုရင်ဒါတမာတိရတယ်ခေါ်တာအဲ့ဒါကြောင့်ဝရိယတတ္တာသမารိရာဝရိယသမာဓိနဲ့တတိနဲ့အာလုံးလက်တွဲပြီးတော့အလုံးလုံးနေကြတယ်နိုင်ငံတော်သမတကြီးနိုင်ငံတော်ကိုအုပ်ချုပ်တယ်ဆိုရနိုင်သမတတယောက်တည်းအုပ်ချုပ်တာမဟုတ်ဘူးသမတအောင်မှာဝန်ကြီးတွေဝန်ကြီးတွေအများကြီးရှိကက်ဘိနက်တစ်ခုကိုစနေတကျဖွဲ့ပြီးတော့အုပ်ချုပ်တယ်အိန္ဒိယမှာအလုံးစိတ်ကတကူလုံးကိုအုပ်ဆိုးထားတာမဟုတ်သူကသမ္မတကြီးလိုလုံခြုံရေးတာဝန်တတိယယူထားမင်းနစ်စတာဖော်ဆက်ကျူရီလို့ပြောနေတမာရီကလည်းပဲတည်ငြိမ်မှုကိုသူကယူထားမင်းနစ်စတာဖော်စတေဘီလီတီဟောင်းဖေယံဝရီယာကလည်းအင်နာဂျီစိတ်စွမ်းအားသူကလည်းမင်းနစ်စတာတစ်ခုပါအဲ့ဒါကြောင့်ခန္ဓာကိုယ်ရဲ့ဖွဲ့စည်းတိဆောက်ပုံပါစေဝရိယသတိသမာဓိတတ္တာအာလောဟံချက်ညီညီအလုံးလုံးနေကြတာနောင်အရှိအဟုန်ကောင်းလို့လက်ကျင်ကနေရင့်ကျက်လာလို့ရှိအဲ့ဒါတွေကိုအတာဝရိယသတိသမารိပညာတွေကွဲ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 ပြီးတော့နားလည်သွားကြရင်နန္တရားကိုအသေးစိတ်နားလည်မှာဟူလို့အဲ့ဒါကိုနာမပရိစေရဉာဏ်လို့ပြောနေတယ်
ကယ်၍များထွက်လေဝင်လေကိုဝါရော့တက်လို့နားလည်ပြီးတော့အဲ့တဲကအစိုးတက်အဆိုင်အထိန်တက်တွေတွေးလိုက်အာပေါ်တက်ရလို့နားလည်လာမယ်ဆိုရင်တွန့်တူလှုပ်ရှားနေတာဝါရော့လို့နားလည်လာမယ်ဆိုရင်ညခါမှာတင်းတင်းကြပ်ကြပ်ကျန်ကျန်တန်တန်သဘောများဒီမှာတွေ့လာမယ်ဆိုလို့ရှိရင်ဩဒါတွေကတော့မြေရေလီမီဒါကြီးလေးပါဆိုတာကိုသိလိုက်ဒီဘိုင်းကတော့ယူပပြိစေတဲ့ဉာဏ်လို့ပြောနိုင်ရုပ်ကိုခွဲခြားသိမယ်နာမ်ကိုခွဲခြားသိမယ်နှစ်ခုပေါင်းရင်နာမ်နဲ့ရုပ်ကိုခွဲသိတဲ့ဉာဏ်ကိုနာမရူပပြိစေတဲ့ဉာဏ်အဲဒီလိုညာဆင်းဆင်းရဖို့တောကပရိဒီဝဒုက္ခဒမနသားတွေကိုချုပ်ငင်းစေဖို့ကိလေသာအငြင်းကြီးတွေကိုဆေးကြောဖို့ဤဟာဧကယနောအယံမေကောဤသတိပဋ္ဌာန်တလမ်းပဲရှိပါလေခန္တီပလံဗလာနိကံခောအားဆိုဝရိယတစ်ခုတည်းနဲ့မလုံလောက်သေးဘူးခန္တီဆိုတာလဲအလိုသောယောဂီတို့ရဲ့ခွန်အားတရပိက္ခံအားကောင်းမှမိမိရဲ့ပါနေတဲ့လမ်းကြောင်းမှာအပေါင်းအပဲ့နည်းပါဘူးသိခါအနေရင်ပါနေတဲ့လမ်းကြောင်းမှာအထိခိုက်များသိခါဆိုတာဘာလဲမိအဓိပ္ပာယ်လမ်းကြောင်းနဲ့အနိကဆုံးအခြေခံကြဆုံးပြောရရင်Kandi, patience, means regardless what is happening in the body. Yumiya kurema, bari pshinini, twalli wunimarva, tachabhaguma,
အေးမယူဂရုမစိုက်ဘူးဆိုတဲ့စိတ်ဓာတ်ဟာကန်တီပါပဲဒလီဝင်လီမှတော့ဘာအရှာဘာကိုမှဂရုမစိုက်ရတာကိုလည်းဂရုမစိုက်နာတာကိုလည်းအေးမလုပ်ဘူးတောင့်တင်းတာကိုလည်းအေးမလုပ်ဘူးဘိုင်းနာသလားကောင်းကဲ့သလားအေးမစိုက်ကိုယ်နဲ့ဖြစ်နေတဲ့ထွက်လေဝင်လီမှတော့ဘာအရှာအဖြစ်ပြက်တယ်အကုန်လုံးမျက်နှာလွှဲထားပြီးတော့ထွက်လေဝင်လေပေါ်မှာစိတ်ကိုကြိုးစားတင်ထားတာအဲ့ဒါဟာသတိပဋ္ဌာန်နဲ့ဆိုင်တဲ့ခန္တီပါပဲဒါအင်အားကြီးတက်အခေါဗနီစစ်တပ်ကြီးနဲ့ခြေတက်တိုက်ခိုက်ပေမဲ့အခါတခါမှာရန်သူကိုမအောင်တိခမ်းမှရန်သူကိုအနိုင်ရသွားတာတွေရှိပါအဲ့ဒါကြောင့်ခန္ဓာကိုယ်လေးကပေါ်လာတဲ့နားရခြင်းနဲ့ထုံနဲ့ကြိုက်တယ်ဘိုင်းနာတယ်ခေါင်းကြိုက်တယ်အိတ်ခြင်းနဲ့ချောင်းဆိုးတယ်နာချီတယ်အဲ့ဒါတွေအကုန်လုံးအပြင်ကတက်ခဲနေတဲ့ရန်သူတွေအဲ့ဒါကိုခန္တီနဲ့ defense လုပ်တာခုခံထားနွားလေးပြေးနေတယ်ကျင်လုံးနဲ့ရိုက်ပါကျိုးမပြတ်စေကျိုးပြရင်နွားလွတ်မယ်ကျိုးဆိုတာတတိတိုင်မကျိုးစေနဲ့တိုင်ကျိုးရင်လည်းဒီနွားပြေးမှာပဲတိုင်ဆိုတာထွက်လေဝင်လေဒီသတိပ္ပံတရားသည်ကောင်းကျိုးခုနှစ်မျိုးဝိသုဒ္ဓိလောကပရိဒေဝနာသမတိကမဒုက္ခဒေါမနသာနာအဋ္ဌကမညာယအဓိကမနိဗ္ဗာန်သစ္စာကရိယဘောဖြူစင်ခြင်းဒုက္ခနဲ့ပရိဒိဝါကိုလွတ်မြောက်ခြင်းဒုက္ခနဲ့ဒေါမနသကိုကျော်လွှားခြင်းအသိဉာဏ်ဆင်းရဲကိုရရှိစေခြင်းတန်တီးတဲ့ဝိမုတိကိုမျက်မှောက်ပြုခြင်းအဲ့ဒီအကျိုးတရားခုနှစ်ပါးကိုရစေနိုင်တယ်ဒုရရှင်တယ်ရောင်းအောင်လုပ်နေတယ်အဲ့ဒီယုံကြည်ချက်ခိုင်မြဲရင်အာထုတ်ရမှာအခက်အခဲမရှိဘူးဝါခီးရဲ့အခက်ခဲမှန်မြတ်တရားနဲ့ကြောပြမယ
တင်ဆောဖုရားဖုရားပြပြီးတော့ဘောဓိပင်ပပလဲမှာခုနှစ်ရက်စီခုနှစ်ရက်စီခုနှစ်နေရနေတယ်တနေရတနေရခုနှစ်ရက်အဲ့ဒီခုနှစ်ရက်ခုနှစ်ရက်ခုနှစ်နေရနေသောကာလမှာလှုပ်ရှားခြင်းမရှိရှောက်လှမ်းခြင်းမရှိထိုင်ခြင်းမရှိအိပ်ခြင်းမရှိပဲတော့ရှောက်မတ်တကြီးခொနည်းရက်တဲ့တနေရာရှိအနိမိတာဘောရိမင်းရဲ့အရှိမြောက်မတ်တကြီးခொနည်းလုံးနှိယောညာကိုရက်တယ်ခொနည်းလုံးနှိယောညာရောဈဉ္ဉံရှောက်နေတဲ့တနေရာရှိတယ်ဘောရိပင်မြောက်ဖက်နာစင်ကမအဲ့တော့အံအောဖို့လောက်ကောင်းတယ်လို့လမ်းလျှောက်ဆိုရှောက်တာခொနည်းရလုံးနေညမရောက်ရက်မဟိဆိုလို့ရှိရင်ရက်နေတာခொနည်းရလုံးနေညမရောက်တရားအထုတ်ကြတဲ့ကိစ္စဣရိယာပုတ်၄ပါးစလုံးရတယ်ရှောက်အထုတ်လို့လည်းရတယ်ရက်အထုတ်လို့လည်းရတယ်ထိုင်အထုလို့လည်းရတယ်လျောင်းဆက်လဲလျောင်းပြီးအထုလို့လည်းရပါတယ်အဲ့အထုလို့ရတယ်ဆိုတော့မပြောသေးဘူးခொနကနှစ်နေရာမှာအနိမိတာမှာရက်နေတဲ့ခொနရဲ့စင်ကမမှာရှောက်နေတဲ့ခொနရဲ့ကြံတဲ့၅နေရာကတော့ခொနရဲ့လုံလုံတမလင်ငွေကြီးထိုင်နေတာအဲ့တော့တမလင်ငွေထိုင်ဟိဆိုတော့လည်းဘယ်လိုလဲခொနည်းရဲ့လုံးထိုင်တာမြောင်းလို့ကြိုက်လို့နာလို့ဒူးတလှုပ်လို့ပေါင်းတလှုပ်လှုပ်မရှိဘူးခொနည်းရဲ့ဗတ္တဟံဧကပန္လင်ကိနနိဗ္ဗိနောဟောတိဝိမု ക്തി ဒုက္ခပရိသံဝေတိဝိမု ക്തി ဒုက္ခကိုခံစားဘောရိပင်ရှင်ရဲ့မှာစေကြောင့်ရောင်မင်းရဲ့မှာယရဏအိမ်မှာကြည်ပင်အောင်မှာလင်းလုံးပင်အောင်မှာဘာနေရခொနည်းလုံးလုံးတင်မလင်ကိုတခွေရင်းနဲ့ထိုက်တယ်မပြင်ဘူးဘုရားသားတော်တပည့်တော်တွေအားလုံးဘုရားအတုဘုရားရှောက်တဲ့လမ်းကြောင်းအတုလိုက်ရှောက်လမ်းနိုင်အောင်ကြိုးစားကြပါလူအများကြီးစူပောင်းထိုင်တဲ့ကိစ္စသင်တန်းတရက်လိုပဲအားလုံးသဘောထားပါလက်ချာတစ်ခုလက်တွေ့လေးစမ်းသပ်တယ်လို့ပဲသဘောထားပါတကယ်ကိုအားထုတ်မယ်ဆိုရင်တော့တရားဟုတ်တယ်ဆက်စားခြင်းပြောခဲ့တယ်သိဉ္ဇင်းသောနေရာ၃မျိုး၃မျိုးမျိုးမှာသွားပြီးတော့တယောက်တည်းအထောက်အမှာပါဒါကတော့ training ယူတဲ့သဘောပါဒါကြောင့်ဓမ္မဆိုတာကိုစိုးစောပြောတတ်ပါတယ်သင်ယူခြင်းဟာလည်းဓမ္မပဲပရိယတ်တိဒီနေ့သင်ကြားနေကြတာပါအဲ့တော့သင်ကြားခြင်းအာစာရခြင်းသုံးခြင်းဖြင့်ဓမ္မရဲ့သဘာဝကိုအားလုံးနားလည်သောကြပါနားလည်အောင်ကြိုးစားကြပါ
နားလည်သွားရင်ပညာပဲအဲ့ဒီပညာတဲ့အသေးစိတ်သိတာကိုပညာလို့ပြောထားပါတယ်အာထုတ်တဲ့အပိုင်းမှာဘသူအာထုတ်နေတယ်လဲငါတို့အာထုတ်တယ်အရက်ဆိုစကားမှာဆိုနိုင်ပေမဲ့ဓမ္မသဘောမှာအာထုတ်သူငါမရှိသတိဝိရိယသတ္တာသမာဓိပညာတို့လက်တွဲပြီးတော့အထုတ်ကြတယ်ကြည်ရတာကထွက်လေဝင်လေထွက်လေဝင်လေထဲမှာလှုပ်ရှားခြင်းရှိတယ်ပူခြင်းအေးခြင်းနှွေးခြင်းရှိတယ်ဖွဲ့စည်းခြင်းယုံစည်းခြင်းရှိတယ်ပူရာအေးရာတွန်းတာလှုပ်တာဖွဲ့စည်းတာယူစည်းတာတွေဟာတတ္တဝါမဟုတ်ဘူးဝရိယသတိသမာဓိပညာတွေကလည်းတတ္တဝါမဟုတ်ကြဘူးအဲ့ဒါကိုမြတ်ဗုဒ္ဓကနေတတ္တအတ္တဝါမဟုတ်ဘူးနိအတ္တ not အတ္တပြောရရာတိုင်းကတော့အတ္တပဲအဲတော့ပတ္တလည်းမရှိအတ္တလည်းမရှိဘူးလို့ပိုင်ပိုင်နေနေမြတ်နားလေလိုက်ရင်တော့အာလုံးအနောက်ဖက်မှာလွတ်တဲ့ဝိမုတိကိုရကြမှာပါအဲဒါကြောင့်ဓမ္မဟူသည်နိတ္တတ္တတ္တဝမဟုတ်တဲ့သဘောဟာဓမ္မno atta anatta atta မဟုတ်တာဟာဓမ္မပဲဘဝရဲ့အနှစ်ဘဝရဲ့တန်ဖိုးဟာဓမ္မကိုမြင်သိခြင်းပဲအဲဒါဒီနေ့အေးသင်္ကြန်သတိပဋ္ဌာန်ဘဝရဲ့တန်ဖိုးကိုလာတင်ကြတာအဲ့ဒီလိုလေးခံယူပြီးတော့ဘဝတန်ဖိုးတက်အောင်ကြိုးစားကြပါ
Vadampa gumbi yata bodhi deki. Kaimana madhi patamadame gaimi. Tatupaman damawaran adi dayi. Nivana gami paraman hidaya. Idam bi bodhi yadanam banidam iti nadisi naduadi hodu. Tadagado shibhya dukedo lashin kauno mudo garuya piyashin goro miyati. Kaimana nui la dudwen. Nui lila dudwen. Patamata mengimbi shiugasa nui la pibido. Madhi degula akanai. Pudhi degi puenta putare. When poor song kept ya so she there when I bag on me, do oji di. When the poor dog kept ya so she did when I bag on me, do oji the kulondi. Didi go yada. Appointed that when we are poor, a didi that we were not yet the she looked. Then nearly be the ghetto. Tadubama, the da annette. Nature songs were told, oh, that do the bomba majido. The duba man, the lava mari. Binya songs were told, oh, that do that bomba majido. The duba man, though that we need a bit of my look. Bidiga songs were told, oh, that do that bomba majide. The mawaran, the arom yago. Paramahita yamya son juzi vasure neva long adale ade the yi hojaro mugalevi. Bode Buddha shino night. Irami yaranang yaranahu didahwe kaune e go ye bondi bani dan tuke momya bave. Ede na desa wizina either no than for tope yanwe. How much yada eat this as a gajao? The hodu, badawa, the way, chan the jabazi the day. Alo, Yanni, Konai, my piano. Yanni, Konai, my. ชาวนายันนี่ชาวนายมาเปลี่ยนด้วยไงงานไหนบ่ป่ะยันนี่ชาวนายเปลี่ยนด้วยมั้ยชาวกันนี่คนนี้ที่บ่งนี่เลยเลคเชอร์คนนี้กันนี่ชื่อที่ดีไดทายจ้ามาป่ะเนาะชาวนายป่ะบ่งนี่ลามาแล้วชาวนายมาลามาโกวริยะเนี่ยโกทายเนี่ยเนาะทายนี่ลงยาป่ะบ่งนี่ก็ชาวนายมาซะอารมณ์ชื่อตะมาเลย ตติปทังอัธุฏฐะลุรีตตินะนอกาสะถะมะทะเตลุทันญินและทันลุยะนะ